မရှက်ကိုခွေးနဲ့ဒီနေ့သွားပြီးတော့အထူးသဖြင့်နေလှုပ်လိုက်ကြလို့ပြောတာသူစမ်းနေရမ်းမလို့အောင်โอเคရပြီဒါမှမဟုတ်ဒီမှာလေးနည်းနည်းမဲနေလို့နဲ့လို့ဆွဲရေးရပါ යි ပေါ်မှာတော့ကြီးတောက်ရှင်းလေးရောက်မင်္ဂလာပါရှင်မင်းတော်တော်နဲ့တက်လို့မရလို့နော် Wi-Fi ကျိုးလွတ်နေလို့တဲ့ရေးအဲ့လိုဖြစ်နေတယ်ညက်တော်စင်ဟိုင်းပါရှင်ကဲမလေးဒီနေ့ဂုတ်တိုင်းကနေစပါမယ်နော်ဂုတ်တိုင်းဂုတ်တိုင်းလေးနည်းနည်းပဲပါပါတယ်အများကြီးတော့မရှိပါဘူးနော်ဂုတ်တိုင်းလေးကအယောက်20မင်္ဂလာပါရှင်24ယောက်မင်္ဂလာပါကိုင်းဟိုင်းပါရှင်ကဲဒီနေ့ကဂုတ်တိုင်းပါမယ်အာဃာဝင်တစ္ဆတ်သေးကိုအေယူသားဃာဝင်တွေပါမယ်ဘာဂျာဃာဝင်တွေပါမယ်ခူရီတွေပါမယ်ကုတ်တွေပါမယ်အစုံပါမယ်ရှင်မယေရနာလေးဟိုင်းပါရှင်ထွန်းထွန်းဟိုင်းပါရှင်ကဲအဲ့ဒါဆိုရင်ဒီနေ့မနေ့ကနည်းနည်းလောက်ရှယ်ပေးကြပါအောင်ရှင်ကျမရဲ့ချစ်တော်လေးများမနိုင်နိုင်မော်ဟိုင်းပါရှင်ကဲမမတို့48ယောက်မင်္ဂလာပါရှင်နင်းနေလောက်แชร์ပေးပါအောင်เนาะတယောက်နင်းแชร์ပေးလိုက်ရင်မမတို့အများကြီးဖြစ်သွားမယ်เนาะ viewer တွေများမှအားရရှိတယ်မဟုတ်ပါဘူးမခင်တီတာမြင့်မင်္ဂလာပါရှင်မမငယ်ဟိုင်းပါရှင်ကဲ58ယောက်မင်္ဂလာပါရှင်စွချင်းနွေတမန်နဲ့လှနေကျေးဇူးပါရှင်မဟုတ်ပေမဲ့ဂျင်းနဲ့တယ်เนาะအဖွားကြီးမပြည့်မစင်နဲ့တက်တက်လာတာတော်တော်ကြာနေပြီမသူစာမင်္ဂလာပါမမေချုမင်္ဂလာပါရှင်64ယောက်မင်္ဂလာပါရှင်ကဲမနက်ကဒါလေးကို13500နဲ့ရောက်ပြပါမယ်ရှင်။နံပါတ်1လို့စမ်းမှန်းလို့ရပါပြီ။ဈေးဥဖောက်ပေးလို့ရပါပြီရှင်။မမေချွန်းကုတ်တိုင်းယူမယ်နော်။နံပါတ်1ပါဒါလေးကနော်။နံပါတ်1ဒါလေးက90ပဲရပါမယ်။ဟုတ်လားသမီး။ဩ10ရမလား။90ရတဲ့ဟာလည်းပါလို့နော်။ဒါလေးက10ရမယ်ထင်တယ်နော်။ဟုတ်တယ်10ရမယ်ရှင်။ဒါလေးကဈေးနှုန်းလေးက13500ပါရှင်။မနက်ဈေးမတက်တာပါဘူး။နော်မမေချွန်းတိရပါမယ်။ကဲယူမယ်အသေးလေး။နောက်ကြတယ်။ Wi-Fi ကကျိုးလွတ်နေတာမနက်အဲ့ဒါ Wi-Fi ကျိုးလွတ်နေတာမသိဘူး Wi-Fi မရဘူးနဲ့လေ။အိုင်မန်ဒီမှာဟွာစိုင်းနီနာချင်းတွေလာလုတ်ပေးမှရသွားတယ်အဲ့လိုဖြစ်ရင်လေကဲကျေးဇူးပါရှင်တိုင်ရေမင်္ဂလာပါရှင်မမခင်မို့လိုက်မင်္ဂလာပါအာမမချစ်စုလိုက်ဟုတ်ကဲ့ရှင်ကြိုက်တယ်ဆိုလို့ကျင်းနေပါတယ်ကျေးဇူးတင်ပါတယ်ရှင်အားပေးပါဦးနော်မမအေဂျင့်ဟိုင်းမှာမမထွန်းနူးနူးကြီးမင်္ဂလာပါရှင်ယူလီယာကြီးဟိုင်းမှာရှင်တရားနဲ့3ယောက်မင်္ဂလာပါနော်မနဲ့ရောင်းလာလေးဒါလေးကနံပါတ်1ဈေးနှုန်းလေးက13500အသားလေးကျတော့တီရှပ်သားလေးရှင် BKK make ပါဒါလေးကို73000နဲ့ရောင်းပေးထားတယ်ရင်ဆိုင်ကဘယ်လောက်ထိရမလဲဆိုမမတို့46ထိဝယ်လို့ရမယ်နော်ရင်ဆိုင်46ထိဝယ်လို့ရပါမယ်နော်ကဲ44သမားဝယ်ရင်လည်းပို့အဆင်ပြေပါတယ်နော်46ဆိုရင်တော့နည်းနည်းတစ်ထုတ်သွားမလားမသိဘူးနော်46ဆိုရင်တော့ကဲဒါလေးကလိုချင်နေဆိုရင်ဈေးနှုန်းလေးက13500နံပါတ်1ပါဘာနဲ့နောက်တစ်ဆင်ပြပေးမယ်နော်မမေချိုးနံပါတ်1ပေးထားလေရှင်ဒါလေးကတော့နံပါတ်2ပါရှင်အနက်လေးဒါလေးကနက်ပြဒါလေးကနက်ပြလေးဒါလေးကနံပါတ်1ပါနံပါတ်1ပါရှင်ဒါလေးကြိုက်လို့ရှင်နံပါတ်ဈေးနှုန်းလေးက13500ပါရှင်။မမအေးချမ်းမိဟိုင်းပါရှင်။မမအေးလို့မင်္ဂလာပါရှင်။တရား15500ယောက်မင်္ဂလာပါနော်မမတို့။ကဲဒီမှာပါဒါလေးကတော့နံပါတ်1ပါရှင်။အစင်နှုတ်ကလေးအစင်သစ်ပါ။မထွက်တဲ့အစင်ပါ။တခါမှမထွက်ဘူးသေးဘူးနော်ဒီစင်လေးက။ကဲကြည့်ရင်ဒါလေးနံပါတ်1ပါရှင်။ဒါလေးကနံပါတ်3ပါ။သိုးကုံတဲ့ဟိုင်းပါ။သိုးကုံတဲ့တက်မလောင်တော့ကြိုက်။ဒါလေးကနံပါတ်3ပါရှင်။သူကပန်းခရမ်းလေးပါနော်။ပန်းခရမ်းအရင်လေးနံပါတ်3။ဇာနီကိုကိုနံပါတ်1ဒီမှာနံပါတ်1ဇာနီကိုကိုနံပါတ်1ပါမမခေစုလိုက်ပေးတဲ့စုပြေးပါစီမမကြီးနောက်ကြောလေးပြပေးပါမမမေချူဒီမှာနောက်ကြောလေးမနော်နောက်ကြောလေးအရှိလေးပြပေးမယ်အရှိလေးကဒီမှာခြေသလုံးတော့ဝကလေးနော်ခြေသလုံးတော့ဝအရှိကဲဒါလေးဈေးနှုန်းလေး13500နဲ့ပဲရောင်းထားပါတယ်နော်ဒါလေးကနံပါတ်1ပါဝတ်ထားတာလေးကနံပါတ်1ပါမမဧပြီလိုက်မန်တက်တယ်ဒါလေးကနံပါတ်3နံပါတ်3ပါရှင်ဒါလေးကနံပါတ်4ပါနံပါတ်4ပါရှင်မမနီနီယုံဟိုင်းပါနံပါတ်4ပါရှင်ဈေးနှုန်းလေးက13500ပါရှင်ဒါလေးကနံပါတ်5ပါနံပါတ်5ပါရှင်ကြိုက်ရင်နံပါတ်5ပါနော်အတန်းနေမျိုးစော်ကြီးဂုတ်တိုင်းနေရောက်ပြီနော်ဒါလိုချင်လဲဆိုပြောပြအောင်ရှင်ဒါလေးက1ပါဝှထားတာလေးက1ပါ13500ဒါလေးကနံပါတ်1ပါဒါလေးကနံပါတ်3ပါနံပါတ်3ဒါလေးကနံပါတ်4ပါနံပါတ်4ပါရှင်ဝှလိုက်မှလှတာနော်သူကပြပြလေးဆိုမလှဘူးရှင်ဒါလေးကနံပါတ်5ပါရှင်မမမှုမှုတောင်းတိရပါတယ်နံပါတ်5ဒါလေးက6ပါအေးအေးနဲ့တော်လာတယ်မမအေးကိုမမြင်ဘူးလေမမအေးကိုမမြင်ဘူးရှင်ကဲရဆိုင်လာခဲ့အောင်เนาะအဲ့ဒါမှမှတ်ထားပေးမယ်အော်ဒါလေးက6เนาะဒါလေးကနံပါတ်9ဒါလေးကနံပါတ်9ပါရှင်
ဒါလေးကနံပါတ်8ပါနံပါတ်8ပါရှင်နံပါတ်6ပါနံပါတ်6 1 2 3 4 5 6ကအဝါလေးဇာနီကိုကို6ကအဝါလေးအဝါနဲ့ခဲနဲ့ရေစိုးစင်လေးနော်ရေစိုးမူတက်စင်လေးဇာနီကိုကို6ရံရင်ဆိုင်တယ်သမီးတိုင်းပေးလိုက်ပါလားကဲဝါနေတာမနှွယ်တော့ဟုတ်လားအောက်မှာဝါလားမဝါဘူးနော်အသေးဘက်ကမှန်လေးပါလေးတုတ်လိုက်အောင်ခဏနော်မဝါဘူးနော်ဒီဘက်ကဝင်လိုက်ထွက်လိုက်လုပ်ပြီးနော်အသေးလေးဒါလေးကနံပါတ်2ပါဝိထရကနံပါတ်1ပါရှင်အရှိအရလဲခြေစလုံးတော့ဝက်ရောက်ပါတယ်နော်ဒါလေးကနံပါတ်3ပါနံပါတ်3ပါရှင်နံပါတ်4ပါပါလေဆွဲ44 46ထိရပါမယ်နော်ဆွဲရင်ဒါလေးကနံပါတ်5ပါဒါလေးက6ပါဒါလေးက9ပါဂုတ်တိုင်းအရန်လိုချင်နေဆိုမလေးမရောက်တော့ကျုံမရောက်အောင်လဲမှားသေးတယ်ရော့ဒါနံပါတ်8နံပါတ်8နော်ဒါလေးနံပါတ်9အသက်လေးဒါလေးနံပါတ်9ပါရှင်မနက်နံပါတ်2လေးဝတ်ပြပေးမယ်နော်ဒါလေးကနံပါတ်1နော်ဒါနံပါတ်1နံပါတ်1အရှင်လေးပြပေးထားပါတယ်တောင်း3500ပါနော်နံပါတ်2လေးဝတ်ပြမယ်နော်သမီးလေးနှစ်ကလေးရောက်ရချိတ်နံပါတ်5အဝါလေးမလားဟဲ့နံပါတ်5အမဲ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 နံပါတ်5အမဲမထွရွရမယ်နော်ညီမလေးညီမတို့ဒါလေးနံပါတ်2ကလေးဝတ်ပြမယ်နော်မဝါခိုင်ဟိုင်းပါရဒါလေးကတင်းဒါလေးက2ပါဒါလေးက2ပါရှင်သူကလေအပြင်ထွက်နေတာမဝတ်လို့ရတယ်နော်ဒါလေးကရဒါလေးကနံပါတ်2ပါမအင်းသားမူတင်းရ2နံပါတ်2အစင်သစ်ပါနော်အစင်သစ်မလို့မနော်ဒါလေးတွေမှာပေးထားတာဒါလေးကနံပါတ်2ပါရှင်ဒါလေးကနံပါတ်3 3လေးလည်းလှရနော်ချစ်မောင်ရိုးရောင်လေးချစ်မောင်ရိုးရောင်နံပါတ်3ကြိုင်ဒါလေးလည်းနံပါတ်3ပါရှင်တိတ်မကြိုက်ကြလို့လားမမတို့ဒါတွေတိတ်မကြိုက်ဘူးလားတိတ်မကြိုက်တမျိုးတမျိုးရောက်မှဒီနေ့က share ရေးပဲနော်နောက်ဆုံးအမဲလေးဝတ်ပြပေးတယ်မေကျူကနောက်ဆုံးအမဲလေးကပဲမှာလဲအဲ့ဒါလားမပွင့်လေဒါလေးဒါလေးဒီမှာဒီမှာစိုင်လေးကဘယ်နားမှာလဲတဲ့ဟုတ်ကဲ့ရှင်မမခင်ပြူတက်ကနှစ်တယ်ပြေးပြီလားမခင်ပြူတက်ပြေးပြီရှင်စိုင်လေးယူဇနာပလာဇာတတရတက်နော်ကဲရော့ဒီမှာဒါလေးရက်ဒါလေးရအင်းမဟုတ်ဟဲ့ဒါလေးကနံပါတ်ဘယ်လောက်လဲသမီးဒါလေးက5လားဟဲ့လားဒါလေးက5လားနောက်ဆုံးဆိုတော့ပါလေဒါနံပါတ်ဘယ်လောက်လဲမေ့သွားပြီနော်အယောင်ဆုံးပြန်ပြပေးပါလေကဲပြရမယ်ဒီမှာရှင်ပါပါရှင်ဟုတ်တယ်လေဟုတ်ကဲရဒါလေးယူမဆူပြောပြနော်ဟာနံပါတ်6ဒါလေးကနံပါတ်6တဲ့နံပါတ်6လေးကဲကြိုင်မှန်ပြပါနံပါတ်6ပွင့်ချဲလေးဒီမှာလေးအသက်လေးမကြည့်46လောက်ထိရတယ်တောင်း3500 BKK မိတ်နော်ဒါလေးက BKK မိတ်ကလေးလေးစာဖုန်းလေးလာပေးပါရှင်လူတစ်တည်းလေးစာဖုန်းနံပါတ်လာပေးပါဆီယံငွေ1000လွှဲရမယ်နော်လူတစ်တည်းကကဲဒီမှာပါရှင်မခင်ငင်ဆိုက9တဲ့ဒါ9မဟုတ်ဘူးနော်ငါးဒါနော်ငါးဒါဝတ်ထားတာကိုဒါငါးနော်မေကြီးမင်္ဂလာပါမေကြီးမမခင်ခင်304တဲ့ဒါကနော်ဒါကနံပါတ်5နော်မမနံပါတ်5 4ရပဲဟာလေအပုံချုပ်ပုံတော့မယ်တွက်လားသမီး4ရပါလေ4ရ4ရဒီမှာမမခင်ခင်ဆိုက9ကဝတ်ထားတာဝတ်ထားတာ9ဒါက4ဒါကဘယ်လောက်လဲ5လားဟုတ်ပါဦး4ခင်တော့4ရ4 4တဲ့ဒါ4တဲ့မဟုတ်တာငါသမီးရဒါရှိတယ်မမလည်းသမီးဒါရှိတယ်သိတယ်ဩတော့ငါသမီးအေးအေးမင်းမြင့်မော်နှစ်တဲ့နှစ်ကတာနောက်ကတီရှပ်အဖြူပြပေးပါခန္ဓာလေးနော်အဲ့ဒါတွေရောင်းမှာပဲတီရှပ်အဖြူရဲအဲ့မှာမှုတက်ရင်မင်းမြင့်မော်နှစ်ရတယ်ရောင်းမိမယ်နော်ခန္ဓာလေးပါနော်ရင်44တော့တယ်နော်ရင်44ရမယ်နော်ကဲကြိုင်ဒါလေးမှန်ပြီပါဝတ်ထားတာကိုပြောတာပါတဲ့မမခင်ခင်ဆိုတာဝတ်ထားတာတဲ့ပေးထားတယ်မနော်ဒါလေးက6ဝှထားတာလေးက6တဲ့နံပါတ်၄လည်းမသိတော့ဘူးရော့ဒါလေးကနံပါတ်ဘယ်လောက်လဲသမီး5 5ဒါလေးကနံပါတ်5မခိခိတောင်လူတိလိမ့်ဆောင်ပေါင်းလေးလာပေးပါရှင်ဒီမှာဒါလေးကနံပါတ်4 4ရဲ့5ရဲ့ဝှထားတာ6ရဲ့နော်4ရဲ့5ရဲ့6ရဲ့ဒါ4ဒါ4အဲမတ်နွယ်နီဝင်းနဲ့4အဲခိခိတောင်နဲ့ဝှယူတဲ့ဝှတာဝှယူ4ပါတဲ့ဟုတ်လား4တဲ့ဒါ4တဲ့ကနလေးရမနဝထားတာလေးကကိုယ်ရင်46ဒေါ်လာရတယ်စွဲရင်တော်တယ်နော်စွဲရင်တော်တယ်ဒါစွဲသား
cô xí thế là xí để mama xô cô xí để mama xô lô chân xí thế để nó cô mang về nó xí là xí từ lông tao qua chỗ để nó lớp bia ngoài khu bia bị bà lá để chú lại học cái gì mà ăn đi luôn nó mà nó đại giáo nào rồi mà tiền sang gì cô giả để nó mà tiền sang cô giả để mà nó như vui ngã để ngã hoa nó mấy quả gì mà nó như vui à baby đã là để sao gì bị em đi khai lê lê à bà mà là con à đã nó lê à đã lê à lê à đã nó đã lê này bà lê xin thế đấy bây mà nó xin thế mấy nhà luôn mà mà ra già lại bị đã xin thế nhà luôn mà bị thằng đó cái giờ đã lê à mà cái thế đâu với cô nhà bà mình xin đã lê à thì mà bà xin nhìn sai lê ra cháu đi xuôi luôn nhà đấy nó mà chỉ xuôi luôn nhà giờ đã lê à với cô à cô đấy mà buôn nhiều cô nhà mình nó đã mà cái trồng này nhà đấy nó cô à đã lê à nhà bà lê đã lê à nhà bà lê mama mà phiêu phiêu tiền mình là bà xin mama bây giờ xuống bì bà gì nó giờ đã lê à nhà bà lê bà xin xin ông đi cho tao tông đầu này ngay nhà đấy bà tao tông đầu ngay à bà nó tin tin thi đấy hả là tin tin thi lê lê gia bảo mà nó cái gì mà số lê à lê nó thành nay giờ bây giờ rồi mày mà thui thui si bì lão nè mà là thui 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 ba luôn là hả là thui thui mà là thì được làm mà xây nhà bên mày nó mà là si bì yên tao bì nó cái đi xe bùa bì mà khăn nào đi bìa mày nó bì mà bìa mày xin chứ mà giáo nào tu sinh này tu giáo mà mồ luôn nó à mà đủ máu rồi lịch trình đi biến sinh tao lại bì mà biến trở lại bì nó xin lại trở lại gì bì nó mà này à à riêng ông đâu giáo mày hà đi à công nông trong trở lại mồ luôn mà đi gì anh ấy hả cô à bà mày là tao mới cô mà cô à chỉ lấy giàu mà nó chỉ lấy giàu mà má đi đi anh bây giờ xuống bì bà gì nó mà mà cái đó liền nãy bà lấy bà gì nãy bà lấy bà cái lưu cho nó xuống mẹ bì bà không gì cái giờ nãy bà lấy lấy mà bì sao cái liền nãy bà tông lấy bùi bì mày nó khu bì là yên sai lấy ra cháu thì xuôi lùi bì mày nó mà cái liền nãy bà tông mà gì chưa mau vô giàu đi nó cái liền cái giờ mà chưa mau vô mày lấy ra cháu thì xuôi lùi bì mày nó tu à lùi xuôi à tới lấy ra này uống bì ra xuống bì bà gì xin yên sai lấy ra lấy uống bùi cao nào bộ nó lấy ra cháu lấy giàu đi nó yên nó ngà mà ra quán sân là sao mà yang tu này lùi yên mà nó ngà quán sân là sao mà ra yang tu này lùi lấy bì mày vô ra ra đi này chạy ra lấy xin du mày nó ra uống bà bài ok ok mày giao thà là mà nó ăn lụp giảm giao thà là đều chạy ra uống du với nó cái đi mà bà xin đá lên năm bát đông đá lên năm bát đông mà xin yên sai cả lấy ra này chọc bà xin nào cái lấy chi tiền là đi mà nào cái lấy nó xí lì à lì mà, nó, chả nhỉ, đại lý gì mà sốp giao bì bao xí, đại lý năm bát tông, zinong lì, tao tông lâu này ngay à, chưa bao nhiêu giàu lì, em đi khai lì dùng để bì da, hấp dẫn lắm mày, mama bì da nó, lì à bì da mama đã tông mà xí, chả nhỉ, mày bì lì à bà đấy nó, cô yêu mày mê chú cô à công nói bì, mau mau à ra, sai, ngang cá ngang, cô công nói bì ngay à mày nó, ngay à bà mày, cá ngang bà xí, năm bát ngang. Đá liền này bằng à, chạy đi từ đá liền mà bị nó cố à phiêu cả, đá giờ rồi ngã giờ rồi anh nát hả, chạy mà bị nó, à bui mà đủ, tông vậy nè, à bị, ok, giờ đá liền nè, đá liền nè, mà nó là tông, tông vậy nè, nhìn chạy đi liền mà bà xin, đá liền nè bà, xin được lấy đi nó, đi xe đá liền đi, ít nào bà xin, à tôi ở Wali vừa biển mà nó, ở Wali vừa biển. Mà nó vừa ra đây đi anh nhìn lấy giáo bộ gì vậy nó tao mới đá liền vào sân nhà ngay à là sân nhà ngay à nó mà sân ô quen nè tao mới sân ô quen nè nè cả đi nè lấy nó tao mới à vì mà nó đi quen nga đá liền à cho nó đá liền cho nó bắt chợ đá liền nó bắt chợ bây giờ chúng ta nên bắt đi mặt cho nên rồi nó mà nó mắm mắm mì đậu mấy chú cô ra lại mấy ra lại mà cô còn hòa luôn nó cô à còn hòa bị gì à tại lý giờ này uống yến sai giờ này lấy ra cháo đi vui liền mà tại lý lấy ra cháo đi xuôi liền mà đi à lâu xuôi liền vậy smoking liền nè mồi luôn nó tụi à cái giờ yêu mẹ tại lý giờ này mẹ nuôi vậy đấy chứ giờ này nè bé ngã bả nè bé ngã bả gì sinh tử đi bả nó sinh tử đi giờ này nè bé ngã chạy giờ này mẹ bị bả gì chuyện này nè chạy bị bả chạy mẹ bị bả dưới nông liệt tao tông tông nông này ngã à bả gì cô thấy đi thì nhẹ trang giống đi về giao với bà cô mà điu nó em là nên nên lọc xe bây giờ bà xin
มันเดือดชิดเอสูบจะได้มาแชร์ท่าเดียวมาไม่ดูดอเย้อ่างเงาไปแล้วบ่าวเย้อ่างเงาไปที่บ่าวแชร์ท่าเดียวมาไม่ชิดเดียวเอ้ยลูกจะบ่าวไม่ดูสิเลยจะได้มานิมิวจะแชร์ไปท่าเดียวจิตุจะมาได้สิเดินสายอีเดียแชร์ไปท่าเดียวจิตุจะมาได้สิแกนี่เราชิ้นแชร์ไปบ่าวหรือบ่าวดีเจแฟนซันเนี่ยแชร์ไปท่าเดียวจิตุจะมาได้เนาะแกกูยังมาเลยนี่เราแชร์ไปบ่าวมาเกิดดีหน่อยเด้งอาเด้เขาเนี่ยพังอากงอาบีเด้แต่เนี่ยพัชใช่ได้ดีล่ะใช่ได้เปล่าเนาะถ้าเรียนเนี่ยไม่ชอบเชื่อตัวบาบิชใจเดือดสุดไม่ไปเปล่ายี่สิบสี่ยี่สิบห้าที่วุ่นเลยอย่าไปไหมยี่สิบสองจะชอบการนี้ไปเนาะแค่ไอ้เด็กใจเดือดสุดถ้าเรียนเนี่ยไม่ชอบบ้ามันเลยชุดไรก็ไม่เนาะถ้าเรียนเลยเส้นเส้นนี่ดีไปถ้าข้ามมันละดีเด็ดเส้นนี่ไปเนาะถ้ามันมาละดีจะเอาตัวละอะไรมีเส้นเส้นนี่ไม่ยากหรอกเส้นที่เรียนมามาไล่จากมือหรือเปล่าเนาะแค่เยอะแต่ไม่ถ้าเรียนยาวมาสิอภิญญาลีบ่เนาะถ้าเรียนเออจะเจ้าใครงาค่ะอันเนี่ยนอนสุราไปเยอะดาลียาวมั้งเนาะอันนั้นข้าลูกจีนนับเป็นนิกลียาวมั้งเนาะนับเป็นลีลียาวมั้งเนาะครูได้แชร์ไปทารีมันนะจิตุติมาเร่มามาอีสาแชร์บอเรนอมาจิตุติมาเร่ชิแกเยอะมาทารีบ้าชิทารีอยู่มาสุเลียบยอไปบ้างผิวบียาลีบ้างผิวแกมามาอับยาลีทารีใจเลียบยอไปบ้างชิทารีนับเป็นเราเลยมันดีคนได้ลำดีเนาะแล้วเนี่ยมันเนี่ยแกแล้วจีนว่าเวลาบ้างแกทารีนับเป็นคนนี้นับเป็นคนนี้เลียบยอไปเนาะทารีมาวันนี้เลยสาพงนับเป็นลาบานอเลยสาพงนับเป็นลาบาชินเสียงวยจะต้องรวยบาชินลุดีเดียจิตุจะมาเดนอแกได้เลยว่านับเป็นคนนี้พี่ตัวบาบีใจนับเป็นคนนี้แม่บีบาบีบาท่านเลยนับเป็นสิบบานับเป็นสิบบาดีเซนเลยเราลาบุบาเดนอลาบุบีแม่ลุใจมีอารมณ์ท่านมาบีท่านบาร์ท่านเลยนับเป็นสิบมามาไม่ได้เชื่อท่านบาร์เลยเขาแกบาชินจิตุจะมาเดนอท่านเลยนับเป็นสิบบาชินท่านเลยนับเป็นสิบบาเขาบอกกูละใช่เนาะใช่ใช่ดาลีนับไปสิบ้านับไปสิบสิดาลีอัตายังกามามาดีเดียวรีบานะพูดสั้นๆรีบแกใจดาลีแม่ไปรู้ใหญ่เนาะที่มาดาลีเลยใหญ่ไหมเนาะแกอาสมันเนี่ยนับจำยูยาวไปด้วยไหมเนาะมาดูนับไปดิคลีเล่นล่าเลยลีมาดูว่ารู้มั้ยจูดานับไปดิคลีนับไปดิคลีจะรอล่าลูกยิ่งต้องกูเปียร์ดาลีแกปีนเปียร์ยาวไหมเนาะดาลีปีนเปียร์ยาวไปบ้านไหมมันก็ได้ลูกไม่ได้ขาดใจเปียร์ยาวไปไหมเนาะจะเอาตัวมาสู้ลูกแกยอทีนี้อ่ะเชื่อที่ย้ายไปเลยเนาะถ้าได้ไปเลยสุดถ้าสายยังแกถ้าสายยังไหมเนาะถ้าก็อันนี้เลี้ยวนี่ยังได้ล่ะอยู่อันนี้สาวอะไรไหมอันนี้เลี้ยล่ะที่อบอุ่นเปลี่ยวจะมาสู้เลยไปดูเล่าจ้ามั้ยทีนี้อบอุ่นเปลี่ยวไหมเนาะไปดูเล่าไหมใช่มาตัวเท่าไหร่แกเยอะถ้าได้ยังไหมถ้าได้สายยังไหมเนาะถ้าได้ยังไหมสั่นลิงไงอ่ะเชื่อไหมแกถ้าได้ยังไหมจะซื้อกางซารีเนาะเอียูซารีทางวันไม่จะซื้อยังกางเนี่ยแกจะซาบิแกมันว่าซารียังนี่ไม่เปล่าหรอกเนาะชิมาสั่งกงพิวจ้าตัวมาสูรุบานเนาะไอ้เดี๋ยวทำยูซี่ยังไปบ้างไหมมาดูใจเด็กยังลีจะมาเว้นแม่ไปเนาะแกไอ้เดี๋ยวที่มาซารีอันซาไม่ใช่ต้องลีเราเนี่ยง่ายอะแต่งทรงไหมอะไรลียินไซก้าที่มาลีจะเนี่ยชอบลีจะเนี่ยชิดยามเนาะแล้วมียินไซดิติชาแตงดวงอันนี้เนาะไอ้ยังต้องยังไปเปล่าไปเลยไหมมาดูเขาเรียกชิมาสูรุอาตาลิชกุอันนี้อาตาลิชกุแบนดี้ต้องอย่างยาวไหมยาวนี่เปลี่ยนยามเลยบ้านเนาะไล่มากองเลยจ้ายาวอะไรมาหรือเนาะยาวนี่เปลี่ยนยามเลยบ้านอะคุณต้องอย่างเปลี่ยนไปไหมต้องอย่างลงมาเตี้ยงมาไม่ใจแต่ยาวมาไม่ใจมันแม่เนาะมาใจเดียวยาวมาแม่ไปบ้านเนาะอะคุณดิฉันก็มาบ้ามาดิฉันก็มาไม่ยาวเดียวเนาะอะคุณยาวแต่ก็มาทายความกูเอี่ยวอาตายินไซก์ก็เลเซอร์ชิดยามละเราอย่างนี้เลเซอร์ลีที่ไปอย่างนี้ขนาดนี้เนาะมิวสิกเอเดลี่ไปอย่างนี้เยอะไปไม่ใช่ไม่ใช่มันเลเซอร์เนี่ยช่างเลเซอร์ช่างอันเลเซอร์ช่างไม่ยาวทุกคนอะมาเมื่อเลเซอร์ลีสวยเลเซอร์ช่างสวยงาเซนสวยงาเซที่อย่างยาเลยเนาะไอ้ดอลสวยงาเซที่อย่างยาไปเลยมาสวยเลเซอร์เนี่ยลีสวยงาเซที่ยาเลยส่วนเลเซอร์ช่างลงบุรีเลเซอร์ช่างส่วนนี่นั่นลีสวยมาจีมางาเซที่อย่างยาเลยเนาะมาสวยที่มาตีมากว่า มิวสิกอะคุปยาเลยเขาจะด้วยเสียยังไปเลยจะด้วยสิไปเลยแต่ลีเท่าอะขวาไปไหมต้องเลี้ยงเราเนี่ยไปไหมแต่ลีแต่งทรงไหมเนาะสลิงไงอะจะเทียนอยู่ใจใจส่วนแม่ไปปะนี่มาแม่จ้าก็แม่มอดีอะเนาะแม่มอดีอย่างยาไหมดาลีก็อัตตาอย่างดีอย่างไหมคุปไปจ้าเลยอันยูอย่างไหมสิให้ไปจ้าเลยเนาะมิวสิกก่อนมาจีอะควายเลยเนี่ยต้องเลี้ยงเราเนี่ยไงอะมันจะไปไหมสลิงไงอะต้องเดียวอยู่แล้วเนี่ยต้องเลี้ยงเราสิเนี่ยไปอยู่ไหมเนาะกูเตะดิแก
别吃呀，包啥么不喏？别吃呀，血，别吃呀，血吧喏。龙王阿刚子，买着啦。你罗 AU 阿刚子喏 ，AU 阿那当叫的哩 ，AU 阿那啥些东当皮多有，外卖自己的嘛喏。阿罗家里摘的水，买没吧？阿大爷没？哎，家里有家罗，蛮忙的养的养的，喏，蛮忙的养。半夜蛮忙的哩，喏，该家里摘的水表没吧？狗蛋捡的啦嘞，这天又来没呀路的？哦，好的，捡了捡的了嘛。罗姐那养的这吃表皮喏，今天养些养呀路吧。该有没说你家里买没路呀的喏？买没得不喏？买没得不？阿达，妈给的呢阿达。十零阿呀吧先，当零当零阿呀吧。没说人家说零在零吧先，说的说人家说多零在超里呀没，输了咋办？我都想了没几下嘛呢，没得吃的，阿达里吃的喏。哟，办。สุบลับกับแป้งยาเม่แกใจเดี๋ยวส่วนนี้จะมาต้องอย่างเปียไปได้เลยชิอันโยยาเม่แป้งยาเม่แกอาจจะต้องมีเรื่องนับตัวอย่างอับยาไปอับยาไปอับยาไปนี่อันนั้นไปยังไปจ้อนาไปยังไปอับยาจ้อนาไปเลยยาเลยนิโยไปเลยยาเลยนะนิโยไปยังไปละไอไอเดียวเจ้าดีมาอับยายาเม่ละเมาจีนจะมาละแกขนาดนี้จะบอกมาเองมาเจ้าฮันน์ละเมาหน้าลงจ่าสิเดจะมาละเมาหน้าลงจ่าสิเดมันจะพุ่งเนาะแกอยากมาจ่าเลยยาไหมอับยาเลยอับยาลิมามองดีเลยวิบยาละปีนวิบยาไปไหมเนาะมาอับยาอย่างลิอาชีวละวิบยาไปมั้งจ๊ะอาชีอาชีอาชีชิมยาสิงนายาไปเนาะย่ออับยาลิยาไม่ใช่ย่าดีมามามองดีเลยยาไม่ใช่นะมามองอัตตาลิยาไหมง่ายอย่างวิบยาไปไหมเนาะอัตตาลิยาตาลิยาบายอย่างขวามาเลยกงตัวอย่างลิกงตัวอย่างลิยาไหมเนาะตาลิยากงตัวอย่างลิจ้าเองสลีง่ายอย่างว่าใช่อัตตาลิยาไม่ใช่ป้าเอ็งอยู่ที่ไหนเด็กปังเดียร์เนี่ยโดนละเด็กปังเดียร์เนี่ยโดนละสุดขนาดเลยเนาะปังเดียร์สุดยังจีว่ามาบ่เอ็งจีอยากจีตัวมาปังเดียร์สุดมันอยู่ไหนเนาะอ่าได้มามันเนี่ยปังเดียร์เนี่ยเสียชีวิตใช่ไหมจะมาปังเดียร์เสียเนาะแกด่าเลยอ่ะอยู่เลยเนาะจะมาวิบยาละคนน่ะมันมองดีอย่างลิวิบยาบ้าสุดลิวิบยาไปไหมเนาะใช่ไหมไปบ้านเนาะอยากจะมามันมองดีลิวิบยาไปไหมป้าเอ็งจีเลยทีนี้บาจาก้าวันนี้ยังไม่บ้าไหมเนาะบาจาก้าวันนี้ยังกวนตัวยังคุณพี่อะไรยินสักมาสวยงเลเซอร์เลยสวยลุยอะไรเนาะสวยงอาเซทีอะไรสวยงอาเซทีอะไรเนาะแค่ด่าลิจ่ายแม่ไม่ลุยอะไรแม่มองดีอย่างเลยเนาะมาด่าลิตั้งลีดังในงายอะจ้วยสิมามาดูจะตั้งตรงดังมาตรงเทียนจะตั้งลีดังสิบาชิสลีงายเนาะตรงเทียนตั้งลีดังสิแกอยู่มาสุดแม่ไม่มามองดีช่วยวายดีช่วยวายดียามไหมเนาะมาจ่ายอาวุธมาตีดีมาช่วยวายดีเอาเงินจ่ายเลยโกยเงินเลยช่วยวายดีเอาเงินจ่ายมาละมันไอ้นั่นแม่จ้าบุญนี่เดี๋ยวมาจะเชิญเราไปยังเบี้ยไปบ้านเนาะขั้นเลยจะรอทัวร์ไล่เงินไล่สุดเนาะมามาลุ้นได้ละลุ้นห้องละมาตีลุ้นเนาะจะเชิญเราหายไปจะเชิญเราหายไปเอาเนาะชีพไปเผากันไปเอาเงินละมันเนาะใส่ดีไปป่าเด็ดเลยถ้ากับไปลีเนี่ยไปเลยยายเนาะตีได้ลูกกับไปเลยเนี่ยแบบแต่ทางที่ไปได้ยากเลยเนาะเจ้าจูบามันแกอินโดจีย่างเปียบีบอินโดจีมีอยากดูเดลี่สิเด้ออินโดแบบเปียบีบีอะไรเนาะอัตติมีอยากดูอัตติมีอยากดูแกกูกู้ยืมชุดได้วันนี้จ้ามันเลยเอ้ยลูมันมีนี่เดาอะลูกว่าสิลูโจ้เขาเลี้ยเขาเลี้ยอะลูกว่าสิงาเด็ดไปดูเลยมามาย่าไหมเนาะงาเด็ดมามาคู่งาเด็ดไปทำไหมเนาะงาเด็ดส่วนเดลี่ต้องลีดังไหมเนาะแต่เช้าสลีงายอ่ะเนาะเดลี่ฮันนี่มาหม่อมเนี่ยฮันนี่มาหม่อมงาเดี๋ยวตัดสีจานเนาะตัวมีมามาลีแกเดี๋ยวมาอันนี้เลี้ยบยาบีแบบยาบีไหมเนาะขนาดลีเดลี่ถ้าลีอ่ะว่าลีหม่อมดีอย่างลีใจแม่ลูกยาเลยแกนิ่งอยู่ลีเขาอับยาไปยังมาเยอะอับยาขนาดลีอับยาแล้วตัวมียังไงเนาะงาตัวมีทีนี้อ่ะฟูดีดีอ๋อบาเล่โมฆะปงเลี้ยบบาเล่เนาะแกดีมาด่าเลี้ยจ้ารู้เดลี่ด่าเลี้ยบายังเลยตั้มีก้นตัวยามบุนเนาะด่าจ้ารู้นิโยบะนิโยบะพี่ตัววิจีดีเจ้าอย่างถ้าจีดีอย่างมาดูแล้วเนาะจีดีอย่างอะไรบ้างเขาเด็กเขาเด็กทวนนี่จ้ะเจ้าถ้าจีดีอย่างมาจีดีเจ้าอย่างเนาะจ้ะคนน่ะก้นตัวยามเปลี่ยนไปไหมเนาะถ้าจีดีเจ้าอย่างแกใจต้องลีดังเนี่ยง่ายแบบนี้อ่ะด้วยสิอ่ะดูยาวนิ่มยามเองเนาะมาดูยาวนิ่มยามอีกแบบอ่ะจะมันเอาเคยยาวนะแค่ลีมียาวตีบาดอุ้งเชียวอ๋อยาวกว่าลีเมย์
แกดิมาบาชิลูซูหอบบ่มะดอนนี่มันหนองบ่แท้แน่เลยกุญญ์มาดิฉิบบ่กาวน่ะลูซูหมอตื้อตั่วลูซูตื้อตั่วดูซูแกขนาดนี้ซัพพอร์ตเช่อผู่เล่โลจินขนาดซาตูว่าอผู่ว่ายูยูติเช่ดิอะนักกะหมอดะพี่ยางไปเมขนาดนี้บาเสร็จได้สิเว้ยสิบาเดแท้20เว้ยบาบาเดส่างไปบาเนาะยางไปเมแกอะคูดิมาบาชิดาลิอ่ะซี้ๆจ่าอย่างซี้ๆอ่ะดาลิอ่ะซี้ๆอย่างเลยแกจ่ายซี้ๆอย่างเลยแม่ไปบาซี้ๆอย่างกะอญูอย่างดาอญูอย่างเนาะดาอญูดาซี้ๆก้นตัวอย่างไปหยอดตัวตะมี้มาดิบาเจอดิมาดาก้นตัวอย่างดาก้นตัวอย่างมาเนาะแกจ่ายได้ซื้อยินแม่ไปบาอูชิงดาซี้ๆจ่าอย่างดากะอญูอย่างดากะก้นตัวอย่างถ้าก็อตาอย่างဒီမှာอตาอย่างလीแกပြไปมั้ยเนาะใจလည်းမှတ်ပြီးပါဒီမှာပါရှင်อตาอย่างဇီတိอย่างမှာเกตีหน่วยရမယ်ရဒီမှာอตาอย่างလीလေးရမယ်เนาะမှာอตาဒါလေးကမမွန်သီးอย่างလीပါရှင်ပန်းအရင်ပြောလေးရတယ်เนาะပန်းအရင်မပါဘူးဒီတရောင်ပဲပါมาထင်တယ်ဟုတ်လားသမီးဒါလေးကအပြပါရှင်ခုတ်တိုင်းပြီးမှပြန်ရောက်ပြီးမှာမှာခုတ်တိုင်းရပါသေးတယ်အနက်ပိုင်ယူမယ်လိုင်းမကောင်းလို့တီတီမှာအနက်ပါတယ်အနက်ပေးလိုက်အောင်အနက်အနက်လေးလည်းဖြုတ်ပေးအောင်အန်ဒီလေးကိုချွေညိုอย่างလည်းပေးအောင်ช่วยหนูอย่างแกอย่างนี่ปะไปมั้ยเนาะถ้าจะอก้องซ้านี่แหละป่ะเนาะแม่หมอจ่อซินเนี่ยซีดีอย่างไปมั้ยเนาะมะมากุ๊กต้ายอ่ะพี่ยังไปมั้ยมะมาตินซาพี่เปลี่ยนยังไปมั้ยกุ๊กต้ายเปลี่ยนได้เดี๋ยวถ้าช่วยหนูอย่างช่วยหนูอย่างล่ะอาลูดีอย่างล่ะอ้งกุนอย่างเอ้อ้งกุนอย่างดาลีอ่ะอ้งกุนอย่างอย่างนี้ก็ส่งเนาะล่ะเว้ยเนาะอ้งกุนอย่างอะแน่ปะอูเนาะดาอ้งกุนหยางมาရှင်อ้งกุนหยางดิแกจ่ายแม่นไปบ่าวရှင်ดาเบ้ล่ะแกอ้งกุนหยางปฏิฤจีเว่มันหน่วยเอ้เจซุติมาเด้อมาขินม้วนหน่วยเจซุบ่าရှင်เจซุบ่าရှင်อะลุอมากันไปไอ้เต็ดดิเจซุยันติมาเด้แน่ย่แม่มะล่ะย่าเด้มะมะติติมาไปบิวายไปบิวายมะอนักดิมาอนักดิมาอนักบ่าရှင်โซต๊อกเนอนักบ่าเนาะเอ้อนักก็เลยซูซูดิย่อมาอนักลีအနယ်လေးကဲအဲ့ဒါဆိုဒါအယောင်ကုန်ပြီလားငါသမီးအယောင်ကုန်ပြီလားအသားဟိုအယောင်ပြန်သေးတယ်လားတူလားလားတူလားဒါမတူဘူးမတူဒီတယောင်ချုပ်လိုက်အောင်ပြီးတော့ဒီမှာဒေါနာရောက်ပေးအောင်အန်ဒီလေးဒေါနာအင်းဇူလိုင်ဝင်အနက်ရမယ်ဒါလေးပြီးတာနဲ့အဲ့တီချက်ကိုရောင်းပေးမယ်ခဏစားဒါလေးကရင်ဆိုင်44မစွဲဘဲနဲ့44စွဲလိုက်လို့ရှိရင်သူကရင်ဆိုင်50ထိစွဲလို့ရတယ်မင်းညဝင်မနေကြရကြောင်ညာထားတယ်ဘာလို့မသိတာလဲမမကိုညမလေးဝင်မကြည့်လို့ပေါ့ဘယ်ရောင်လေးယူရမယ်မသိလို့မနှွယ်တဲ့ရွေးပေးပါတဲ့အသက်လေးမျက်မွန်ကြော်စင်းတဲ့အနက်လေးလည်းယူမယ်တဲ့မျက်မွန်ကြော်စင်းအနက်လေးရမယ်နော်ခဏလေးမနှွယ်ရောင်လေးတွေပြပေးမယ်နော်ပြီးမနှွယ်အကြိုက်ကိုပြောပေးမယ်နော်မနှွယ်ခဏလေးမဒါကဇီးသီးရာရင်ဆိုင်က44စွဲရင်50ထိရပါတယ်မကြည့်မကြည့်စွဲလို့ရတဲ့အသားပါနော်အေယူသားတွေပါดอนาหยางเลยဒီမှာดอนาหยางလေးရမယ်ကဲအယောင်ကဇီးသီးหยางดอนาหยางအနက်หยางเนาะအနက်ဒီမှာဓာလေးရကြတော့အုံးကွန်หยางအပြာလေးရမယ်ရှင်အပြာလေးဓာလေးကပန်းဟိုမတ်မွန်သီးหยางလေးဓာလေးကအသားလေးအသားမှာနောက်တသားရှိသေးတယ်เนาะဓာလေးကအသားမှာဓာကြတော့ဘယ်လိုပြောရမလဲဓာဘာหยางလို့ပြောရမလဲမသိတော့အသားအရင်หยางဓာအသားအရင်หยางဓာရအောင်မယ်เนาะအဲဓာလေးကအသားအဖြော့หยางလေးเนาะဓာလေးအမှန်မှန်လက်ဖက်หยางမျိုးလေးဒါလည်းဖေးအောင်မျိုးလေးနော်ဒါလေးကကြတော့ကွန်းသွေးအောင်လေးဒါလေးကအညိုလေးကဲရော့ကြိုက်တယ်ဆိုရင်မှတ်ပြီဒါလေးကတော့အသားအောင်တော့ဒါလေးကကြတော့ခုနလက်ဖေးအောင်လေးအသားလို့ပြောမိလိုက်လို့နော်အမှန်မှန်တော့ဒါလက်ဖေးအောင်လေးခုနအသားသမားတွေပေးပြီးသားနော်ဒါအသားကဒီမှာဒါအသားရင်ရင်46ရပါတယ်နော်ရပါတယ်ရင်50ထိဆွဲလို့ရတာပါနော်အာအရှိရလဲချင်းမျက်စိနာထိရှိပါတယ်ဈေးနှုန်းလေးက14,500ပါ30ပြင်14,000ဈေးပါနော်ကြိုက်တယ်ဆိုရင်ဒါလေးမှတ်ပြီမမဘာဖြစ်လို့လုံး哦ယူနော်အဲ့တော့ဒီမှာ1 4 6 8 10ရောင်ပါနော်မနေ့က10ရောင်ပါရှင်10ရောင်ကြိုက်တယ်ဆိုရင်ဒါလေးမှန်းလို့ရပါတယ်နော်အရောင်လေးတွေကဘာသားလဲဆိုအေယူသားပါရှင်အေယူသားပါကြိုက်ကြရင်ဒါလေးမှန်းလို့ရပါတယ်အဲ့တော့ဒါလေးကဇီးသီးရောင်လေးချွတ်လိုက်တော့မယ်နော်ဇီးသီးရောင်လေးချွတ်ပြီးတော့ခုနအသားအရောင်ဇန်းလေးဝတ်လိုက်မယ်ဒီအသားလေးအနက်ကွန်းသွေးကွန်းသွေးတာဒါကွန်းသွေးအာပိုးဤဖြူတဲ့အနက်ယူမယ်တဲ့နီလာညွန်းနဲ့နီညိုအုံးကွန်းနဲ့မတ်မွန်းနဲ့ရမယ်နော်ခဏလေး
妈妈表达你牛你牛翁公妈妈干妈妈翁公养啊翁公养啊你妈看哪里家里面你牛翁公妈妈你牛啊你牛啊为啥你牛不来没呢妈妈为啥你牛里边不来着没呢是这样的好了妈你牛啦妈你牛你牛不要嘛啦你牛翁公妈妈那你牛东家不来没呢你牛东家不来没妈也讲究不我爸爸也来培养有没我爸爸也来培养啊，达利，叫达利也来培养。我爸爸也来培养。那没地当着 baby 了。妈妈，你来用 baby 不 ？baby 娃比多多安呢。妈妈，这样子呀，这样子的嘛，是这样。你有见得了了，咱们，阿弟，咱们先你有见，阿达站得住了，这就完了。好啦，妈妈你牛嘞，给叫妈妈自己养回来没呢？妈妈的自己养回来没？妈妈你来牛来打麦呢？么么哒，么么哒。啊，好点喏。啊，那所以，把嘞 Josephin 啦 ，Josephin Benson，Joseph Benson 冇啦 ，Josephin Benson 啦。给叫啊，那做么呢？阿达，滴答的，滴答喏，滴答，住啦，住啦，么住边啦，阿达边啦，我咪滴养。啊，李阳，问没呢？李阳，你问没？兰家么家呀吧？兰家哇，哈啦。就来问阿达，好点了，培养阿达。就来问阿达，给你们阿达哩，过来没呢？没得么？过里阿卡文呢？刚卡文呢？李长官呢？要不阿比几年路嘞？都一些一些偏来比吧的，过里阿卡文，没那老妈妈咪着。台湾卡文冇不啦？过里阿卡文咪养咪吧？好啦。台湾卡文，好比好比来比咩得哩？น้องใส่มาปุ่นแน่เนาะผู้ใจดาด้วยเว้าแกเยอะดิมาอัตตาลีจ้าลีอัตตาอย่างแกใจอัตตาอย่างลีบาชินใจเดือดสุดแม่ไม่บังเนาะอัตตาลีเนี่ยละเพียอย่างลีชินยาไปแบบเนาะแกเยอะจ้าลีละเพียอย่างมาจ้าละเพียอย่างลีชินวุฒาระกับอัตตาเย็นดีบ้างเนาะใจจ้าลีแม่ไม่บังเยอะดิมาจ้าละเพียอย่างนะละเพียอย่างลีวุฒาระกับอัตตาเย็นดีแกใจแม่บังชินอย่างลีเดียบยาไปแบบไหมมันเนี่ยน่าจะมีอย่างหนึ่งไหมเนาะมีมีอะไรตัวไหมชินน้าจำอยู่ว่าตอนมีที่เช็ดยาวหน่อยมาเนาะมันมองที่ยาวยามไหมองค์กรยาวยามที่มาองค์กรองค์กรยาวเจ้าก็อันยูจ้าก็อันยูว่าสิจ้าก็กงตัวยาวมาจ้ากงตัวยาวมาสิสีที่ยาวจ้าเรียกสีที่ยาวมาเนาะสีที่ยาวเลยว่าสิมาผิวลงหายมามาหันลิขายมาสิจ้าเรียกดอนายาวเลยว่าก็นายังเลยปะอัดด้วยสิเดี๋ยวสิแม่มามุมอัดด้วยยามไหมอันนี้หายสิเดี๋ยวมันว่าดีไปสิอ่ะอัดด้วยจะเช่าจริงอ่ะจะต้องเลี้ยงเนี่ยง่ายอ่ะอัดด้วยสิอ่ะจะต้องเนี่ยตรงจ้ะใจเดี๋ยวส่วนแม่ไปเอี่ยวอัดตาไปสิยังเอาเนี่ยไทยวันไม่เนาะไทยวันไม่ที่มาจากเรียอัดยาลิอัดยองอัดด้วยอ่ะเสียเดี๋ยวสิเดี๋ยวแม่มาเสียยังเสียยังอยู่จะต้องเนี่ยตรงจ้ะจะเช่าจริงอ่ะจะต้องเลี้ยงเนี่ยง่ายอ่ะตรงเทียอยู่ร้านนี่สาบิโรจะต้องเนี่ยเลี้ยงมาสิใจเดี๋ยวส่วนแม่ไปเนาะแกย翁公养水皮大，怎么哩？把龙那车穿呢？变靠车了。啊，所以多他妈路近的所以表皮吧，哎，娃娃皮个牛有没？好皮些牛娃咋在哩牛？啊，多呀，伊那只多呀，妈妈母母只多呀没咯？啊，多是当东农嘛是，伊里这里刚刚也把的，说来俺这里也的是，伊俺这里说了也把的咯。泥牛的芥末泥牛，该要芥末泥牛在哪里皮来没咯？芥末泥牛怎么哩嘛？是的呀，嗯，好皮。给，本来那只牛养了嘛，地下。妹妹，你录地下养妹妹，亲奶奶老些别放心，比我爹吃着吃着干嘛呢？喏，对，生么子路吧，比我哩那伢教导嘛，生么子路吧喏。妈妈，母母这回养没喏？路前那说别，妈母，弟弟干嘛呢？阿妈，我，爸家里来养不有嘛？爸家里来嘛呢嘛？啊，生忙，啊，不老心嘞，啊，生忙嘞，那生教没喏？啊，生忙那生教没？那生地家没教的路，那教哪路？啊，生忙那生教没行？啊，多些别没喏，再路行，蛮别路样的，别养不没喏？อ่ะด้วยผิวบาลาเด็กผิวบายเนี่ยมาใจหรือเปล่ามาเบาใช่ไหมผิวมาเบาผิวบาคุณยายเนี่ยยังเสียงไหมเนาะอันนั้นบาไหมลิเอล่าเด็กเอเด็กที่มาเราไม่เบาเนาะแต่เอยุดได้ใช่ไหมมอมอตินซีดีอะไรเด็กซีดีมอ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 ตินผิวลงท้อนะเดี๋ยวจะยาบิดาละมอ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 ตินยาบิดาเลยเนาะมาผิวลงท้อนะยายนะที่มาจีวุฒาระกับตาที่มาซีดียังที่มากวนด้วยยังถ้าก็ท้อนะยังถ้าก็อภิยาเนาะถ้าก็翁公羊，大家没忙的羊，原来你牛那雷毛的，给雷毛么包的，嘛那嘛，咋翁公翁公翁公，你牛那，你买咱们今年羊，咱们今年羊回来，
ဒီမှာဒီမှာဇီးဇီးရောင်နဲ့အုံးကွန်ရောင်နဲ့နော်ညညိုနဲ့လိမ်မမနဲ့လေဒီနှစ်ယောက်ပေးထားတယ်တွေ့လားအခုပြရတယ်နှစ်ယောက်နော်အဲ့တော့ဒီမှာဒါအညိုဒါအညိုအရန်တောင်ပေးထားတယ်အမတို့နော်ဒီမှာလက်ဖက်ရောင်မတ်မွန်ဒီရောင်ဒီမှာဒါလေးရကြတော့အုံးကွန်ရောင်အုံးကွန်ရောင်နော်ကြိုက်တယ်ဆိုရင်မတ်ပြီအယောင်ကဆက်ရောင်အနက်ရောင်ရှိသေးတယ်ဆက်ရောင်မှာနော်အယောင်အဖြော့မပါဘူးရင့်နေပြီအယောင်ကပြန်ကောင်းကြိုက်တယ်ဆိုရင်ဈေးနှုန်းလေးကထည့်ချင်း14,500 30ယွင်14,400ဈေးအတွဲဈေး10,000ယူပေးရမယ်13,000ပါနော်ဂဟဝင်ပါရှင်ရွက်သမီးဒါလေးချိတ်လိုက်တော့သမီးဒါလေးပြန်ပြီးအဲ့အထက်လိုက်ထပ်ပြီးတော့ခောက်ထားလိုက်နော်အတူပြင်ပြန်ရောက်ပါကဲဒီမှာဝမ်ဆက်လည်းမဟုတ်ဘူးရှင်ဂဟဝင်နော်ဂဟဝင်ဂဟဝင်ဒီမှာအသားရင်ဝတ်ပြထားတယ်ဟာရဝတ်ပြအောင်ပြောမေမိုးတဲ့ဂျီလေးတဲ့ဟဲ့လားဂျီလေးဘာလဲဂျီလေးခဏလေးနော်တီရှပ်ပြပေးမယ်တီရှပ်ပြပေးမယ်ခဏလေးပါနော်ရင်နဲ့အရှည်ရင်ဆိုင်ကလေးမစွဲရင်44စွဲရင်50နော်အရှည်ကကြတော့မနဲ့နဲ့ချိမျက်စိနာရောက်တယ်ဒေါနာနဲ့ညီညူရွှေပုံးနဲ့ရွှေပုံးကဒေါနာနဲ့ညီညူရွှေပုံးရမယ်ဒေါနာနဲ့ညီညူဆိုဒေါနာနဲ့ဇီးဇီးအောင်သာပေးလိုက်လှမလားဘာကြာပြပါလားဟာရှယ်လီဘာကြာလေးဒီနေ့ကအမုံရောက်မှာကဆိုင်လုံးအပြစ်ဘာကြာလေးနော်ကဲပြီးရင်ဘာကြာရောက်မှာခဏစຫນွယ်လေးကအညိုတဲ့ຫນွယ်လေးကအညိုနော်ဒီအညိုရမယ်နော်ရွှေပုံးပေးပြီလားနွယ်လေးအညိုပြီးရင်ပြန်ရောင်းပေးမှာနော်တီရှပ်ရောင်းမှာလာသမီးကပေးရအဖြူပေးအဖြူကြီးပဲရမယ်နော်တီရှပ်ကဒီမှာကြည့်အဖြူဟန်လေးကကွန်းသွေးပြီးရင်ပြန်ရောင်းပေးဦးမှာအသေးလေးမနက်ရှိမှအတန်ဆုံးပဲပေးတယ်ထိုင်ဝမ်တိုင်းမှာတော့ဒီဈေးနဲ့မရနော်ဆဲ့တဲ့တတော်တော့သွားဝင်ဒီဈေးနဲ့မရောင်းပေးဘူးမနက်အထွက်ရရချီပြီးယူတာတိလားအတွက်အများကြီးပဲအဲ့ကြောင့်ထိုင်ဝမ်ဂါဝင်နေလဲအတွဲကိုရာချီပြီးဆိုတာအများကြီးပဲမမုံအနက်ခဏလေးနော်မမုံမုံကအနက်တဲ့မမုံမုံအတွဲယူလာပါပြီလေဒါနောက်မုံမုံလားဒီမှာနော်အနောက်ချမ်းကဒီလိုမျိုးနော်အရှိရဒီလိုမျိုးနော်အယုတ်ကသမီးလေးဒါလေးရင်ဆိုင်ပြောရင်ဆိုင်ကဟိုလောက်ရှိမယ်နော်48လောက်ရှိမယ်ရင်ဆိုင်48စွဲ50ပေါ့နော်ရင်ဆိုင်48ကြော်တယ်49ရှိတယ်ကဲစားတာအစ်စ်ကိုရောင်းပေးမယ်ဇင်းလုံးလေး18,000ပဲ2000ကျော်နေပြီနော်တစ်ထည်ချင်းရောင်းတာ2000ကျော်နေပြီမနဲ့ရှိမှဒါ18,000နဲ့ပဲရောင်းပေးမယ်ယူမယ်ဆိုအဖြူကြီးပဲ100ရောက်ဝယ်ရမယ်မရှိတော့ပစ္စည်းရကြကြိုက်ဒါလေးမှန်နော်100ရောက်ရမယ်ရှင်အဖြူနှင်းယူຫນွယ်ရမယ်နော်18,000မှာဒါလေးက18စားတာအသားအရန်ကောင်းမမခင်ဖြူဖြူတက်ကမမွန်တိယူမယ်ခင်ဖြူဖြူတက်မမွန်မမုံလေးပေးလိုက်ပါဦးသမီးလေးဒီသပင်လေးငါသဘောကုန်မကြတော့အစီစီလေးရော်ရော်ကြီးဖြစ်သွားပြန်တောင်းရှိတာမေမိုးတဲ့အဖြူအနောက်ကောနော်မေမိုးတဲ့ပိုးကြီးဖြူအဖြူအဲ့ဒါနောက်ဆုံးမရအောင်လို့နော်မတ်ချိုမမုံနဲ့ပေးမယ်နော်မတ်ချိုမမုံသမီးမမုံတစ်ထည့်ထပ်ပေးလိုက်အောင်နေရဒီသပင်နဲ့ရတော့ကရုံးကြီးလေးတွားပြီးတော့ရှိတ်ကြီးထိုးပလိုက်မှတယ်နော်ရှိတ်ကြီးထိုးပလိုက်မယ်နော်ကောင်းတယ်မလားအလဲမအစီလေးနဲ့နေစီวะအဖြူအေးငါသမီးပါတွေရေးလဲတော့မသိဟိတ်ဟိတ်ဟိတ်ဘာတူလဲခင်ဖြူဖြူတက်ပေးပြီးဝင်းဝါအောင်အဖြူတဲ့သမီးဒီမှာဝင်းဝါအောင်အဖြူမေမိုးတက်အဖြူအဖြူကိုလေပိုးဖြူအဖြူမချိုကမမောနဲ့ပေးပြီလားမချိုဘာဘေဘီဝိုင်းဆိုကြော်လိုက်တော့မယ်နော်ဝင်းဝါအောင်ဖြူလိုင်းမကောင်ဟုတ်တယ်နော်တဲ့လေးမတ်ချိုမတ်မွန်ဘေဘီဘီဝင်းဝါအောင်ဖြူဘေဘီဘီမလေးရင်နဲ့မေလေးရင်နဲ့အမေလေးရင်ဖြူမေလေးရင်ဖြူရမယ်နော်တစ်ချက်ကြည့်ပေးမယ်မေလေးရင်ကြည့်ပေးနော်ကဲယူမတ်တဲ့လေးပြောပြဝင်းဝါအောင်လည်းဘေဘီသွားကြီးအေးအသက်ပကန်းယောတဲ့လေးနောက်နေမှ900ပေးလိုက်ရတယ်ရတယ်မကြမ်းမနဲ့ပကန်းလေးနောက်မှယူနော်မကုံသေးလို့သိလားဟန်လေးဖြူရပြီလားကြောင်မယ်ဆက်ရောက်ပေးရမှာနော်ဟန်လေးအဖြူရတယ်အနောက်မှာလည်းစတီကာနဲ့နော်အရှိမဇာရာအစ်စ်ပါနော်မှကြည့်လိုက်နားဒီမှာကဲယူမယ်ဆိုပြောပေးပါအောင်ရှင်ချောစုအဖြူချောစုဖြူရမယ်တောင်းရှိတောင်းမယ်ရောင်းပေးထားတယ်အဲတဲတို့ကဲယူမယ်အဲလေးပြောပေးပါအောင်ရှင်ဒီနေ့ဘာကြာတွေဘလို့လာလဲဆိုတော့ပြင်ပြမယ်နော်ဟုတ်တယ်တဲ့လိုင်းမကောင်းတဲ့ကဲချစ်ဆုံးကြီးဟန်လေးအဖြူရပြီးပြီအဲလေးနော်ယူမယ်အဲလေးပြောပေးအောင်ရှင်ပြန်မှုတက်လေးရောင်းပေးမယ်မှုတက်ကလေးလည်းစဲ့တယ်ပဲရမှာနော်ကောင်မလေးဟိုင်းပါရှင်ကဲလှမလားနော်ကြိုက်တယ်ဆိုမှတ်ပေးပါအောင်ရှင်တန့်တန့်လေးပေါ့နော်ဖြူလေးစတစ်ကာများများလေးနဲ့ဒါအခုထွက်တဲ့စတစ်ကာလေးကဲယူမယ်ဆိုမမတို့မှတ်ပေးပါအောင်ရှင်
ဘာကြောင့်အကောင့်လိုင်းနေလဲပါသေးတယ်နော်ဘာကြောင့်ဘယ်လောက်လဲဆိုတော့39 500တန်းလဲပါတယ်3000ခွဲတန်းလဲပါတယ်ရှင်အဲ့တော့အမတို့တန်တန်လေးရောင်းပေးပါမယ်နော်ခက်တာလေးကြိုက်ရင်အဖြူလေးဖြူလေးဘယ်နှယောက်ရအောင်လဲသမီး2ယောက်လား2ယောက်2ယောက်ပဲရတော့မယ်နော်အဖြူက2ယောက်ပဲရတော့မယ်လိုင်းကောင်းတော့ပြပြမှာပြမှာခဏလေးနော်ဒါလေးပြင်ပြပေးမယ်ကိုညီမလေးနည်းနည်းလောက်ရှယ်ပေးကြပါဦးနော်ကျမရဲ့အသေးကျော်ပဲလို့ရှယ်ပေးမှရမှာမဟုတ်လို့ပါနော်182ယောက်ပဲဖြစ်နေလို့ပါနည်းနည်းလောက်ရှယ်ပေးပါအောင် viewer လေး200ကျော်သွားအောင်လို့ပါနော်ကဲအနက်ကလေးပေးပါသမီးဒါလေးချိတ်ကြကဲဒီမှာဒါလေးရောင်းပေးမယ်ရှင်18000ပါပဲမဟုတ်ဘူးလား19ဩ19000ဒါ19မှုတ်တက်ဒါဈေးပိုကြီးသွားတာပါနော်ဒါလေးကမှုတ်တက်19000မှာလိုချင်ပြောပေးပါဒါလေးလဲ10ယောက်ပဲရမယ်နောက်ကဘာကြာနှစ်ထက်လားတဲ့အဲ့ဒါဘာကြာမဟုတ်ဘူးတဲ့လေနှစ်ထက်ကလေနှစ်ထက်ကကုတ်ကုတ်ကုတ်ပုံလေးထိုင်ပါမယ်ကဲရော့ဒါလေးကဂူရှိဝီချီလေးပါလိုချင်မှတ်ပေးပါပြမယ်နော်ဘာကြာလေးပြပေးမယ်ရှင်ဒါအနောက်ကပြောင်းမယ်ကျေးဇူးတင်ပါတယ်အဲဒီမျိုးစော်ကြီးကဲဒီမှာဒါလေးလိုချင်ပြောပေးပါ19ပါရှင်ဒါလေးက19000ဂူချီဘရန်လေးကဲလိုချင်ဒါလေးကမှုတ်တက်ပါနော်ခုနတီရှပ်ကမှဒါကမှုတ်တက်ခုနတီရှပ်ကပြောင်းဗီဒီယိုလေးတွေပါဗီဒီယိုကမနက်မှရှိတာအဲဒီရောင်းချိန်မရလို့အချိန်ရတာနဲ့ရောင်းပေးမယ်ရှိတယ်နော်ဗီဒီယိုတွေလည်းရှိတယ်ရှင်မိတ်ကရောင်လေးပြပေးပါလားဘယ်မှာလဲလို့မြင်တတ်တယ်ဩဘယ်မှာလဲမိတ်ကရောင်ပြေးမလဲမိတ်ကရမပေါ့ဦးနီးရောက်မှာဟုတ်ဘူးလားပန်းနုပကြီးငါတက်မြေလုံးကအရန်ကောင်ဘယ်မှာလဲကြောက်ကဲကြောက်ကောက်သူသွားမြင်လာပဲကြောက်ကဲအနီရောက်မှရှိတယ်ပန်းရောက်လည်းမရှိပဲနဲ့ကဲအဖွားယူလာနောက်နေရော့ဒီမှာဒါလေးရမယ်ကူချီလေးမကြိုက်ဘူးလားရှင်အနက်မို့တဲ့ချောစုရမယ်19000သူက1000ပုံများရယ်နော်တဲလေး19000ကဲယူမဲ့တဲလေးမှတ်ပေးပါကြည့်အောင်ဒါလေးပါလေးအင်ဂျယ်လေးကြည့်ပတ်ဆိုင်လာမလို့နော်ဒါပတ်ဆိုင်ကြီးလာပတ်ဆိုင်နှလုံးပါတယ်ကွတန်ပြီလေဝှက်ထားတာအရှင်မဟုတ်ဘူးအတူနော်တော့မြင့်မြင့်တန်းရတယ်အနောက်ခုဝှက်ယူမယ်တဲ့ရမယ်နော်အနီလေးပန်းနုပကြာ36500အနီလေးက36500ရင်းဆိုင်46ကဲဒီမှာကြည်စမ်းကျဲတဲ့နှလုံးပါတယ်ကွအိတ်ကလည်းနှလုံးတော့ပါတယ်ကွတန်လိုက်တာဒီအိတ်တထဲတော့မှကြည်စမ်း19000လေးဒါတွေပါပါတယ်လေထိုင်းရောက်သွားပြီလားလို့မန်းနွယ်မပြဘူးမမတည်တာစိုးမိုးရေမမမတက်လာတာမန်းနွယ်ကမပြဘူးရှင်အချစ်ကလေးမန်းနွယ်မအားသေးဘူးတလေရေညာရေဒီနေ့ရောက်ပါလားမရှိမာရီယိုဒါရီယိုအများကြီးအဲ့ဒါလေအေးစစ်စစ်ပြောမှရမယ်တလေအခုအဲ့လိုကြည့်လို့မရဘူးဖြေမပေးနိုင်ဘူးမမဒါလေးညီမဆိုခုနအဖြူလေးရမယ်နော်မမနော်အဲ့ဒါမှန်းနမရှိတယ်။ဒီမှာလေးတွေ့လားတွေ့လားတယ်ဒီမှာ။အောက်ကြဟုတ်လိုင်းမကောင်းတော့တေချာကြည့်မရတဲ့လိုချင်တာမှားလို့မရမိုးမိုးလေးဆက်လေဟဲ့ငါတဲအားရပြောင်းပြောတာတော့မရခုဝင်ဝယ်ပေး။ဒီမှာဒါလေး19000မှာလိုချင်မှုတ်တက်နော်။ဟန်လေးရတယ်နော်။ကဲအဲ့ဆိုမှလည်းအဲ့တော့အရန်ကြာသွားမှဆိုလို့နည်းနည်းလောက်ရှယ်ပေးပါ viewer လေး200ကျော်ချင်ပါတယ်183ယောက်မှတင့်နေတယ်။ဘာနဲ့ဘာကြာရောင်းပေးတော့မယ်။ရှင်းဆောင်လေးကျေးဇူးတင်တယ်နော်။ကဲရော့ဒါလေးအဲ့ဒါဆိုလိုချင်တဲ့အသေးလေးတမိဒါလေးပြန်ချိတ်ပေး။မေးရင်ထက်ရောင်းမယ်။မေးရင်ထက်ရောင်းမယ်နော်။အဲ့တော့ဒီနေ့ကကုတ်တွေရောဟူဒီရောအများကြီးပါတယ်နော်။ဒီနေ့ like ကတော့ရှယ်ပေး။ကဲဒါလေးကနေစရောင်းလိုက်ရမလား။ပြအောင်ဘယ်ကနေရောင်းမှာငါလည်းဟိုဝါလေးပြလိုက်တော့။အာငါတမိဒီနေနော်လေ။အဲ့ဝါရအစိမ်းရင်ဒီမှာအစိမ်းထုတ်အစိမ်းထုတ်ကဲမို့တက်မတ်ချူရမယ်ဈေးနှုန်းလေးက3000ကျွဲနော်300ယူရတဲ့900ထက်ချော်ပေးမယ်300ခုကြိုက်တဲ့အစိမ်းကိုကွာကွာရွေး300ယူရတဲ့900ထက်ချော်ပေးမယ်ဆိုတော့3000 4000နဲ့900တစ်ထည့်ချင်းက3000ကျွဲကြိုက်တဲ့ဆိုရင်မှတ်ပေးလို့ရပြီနော်ကဲခဏလေးပြပေးမယ်မဟုတ်ဘူးသမီးရမကြက်ဒီရောင်ပဲဥမာနိုးစိမ်းလေးရှိတယ်လေအစိမ်းလေးဟာဒီဘက်မှာဟာဒီဘက်မှာဟာဒီဘက်မှာဟွကဲရမတ်ချူမို့တက်ရပါတယ်ရင်90အထိဆွဲလို့ရပါတယ်เนาะဒါအစိမ်းအကုန်ပြိုကြမယ်နော်ငါဟာလေးကပြိုကြမှာစိုးရတယ်ကဲအဲ့တော့စိုက်တက်လိုက်ပါပျက်စီးတွေကအများကြီးပဲအတွဲစီးရှိပါတယ်เนาะအတွဲစီးလိုချင်တဲ့အသေးလေးအတွဲစီးရှိပါမယ်လိုချင်ပြောပြပါအယောင်ကတော့20ကျော်ပါတယ်ရှင်ဟန်လေးမိုတက်နဲ့ရလာတဲ့ဟန်လေးရောက်ထားပါတယ်ရှင်ရထားတယ်เนาะဆလာမဂရိုရီတဲ့ဟိုင်းပါရှင်အသေးကြီးဒီမှာဒါလေးပြနေပါပြီရှင်ရော့ဒါလေးနံပါတ်1ပါနံပါတ်1ပါရှင်တည့်ရ2ရပြပေးမယ်ရှင်စ
Sino liya tong tong kwa ba shi. Tong te yuwa ne nga ya shio ba de. Atwa e siya tong nga ya shio ba me. Chai de su man liya ba bi shi. Dima ba. Daliya a sing li ba shi. Daliya a ni li ba shi. Alu li ba biyo lai to no. Sing ye a ni ye bo. Ya dima. Sing. Dima a ni. A ni ya uwa ya daliya. Ni wa liya nabat di. Daliya nabat ni. Nabat ni ba. Mama. Mei li yin na lai ma gao na kuma bian ya la hoke shi. Dima ba. Sai gula di lao no. Sai ga ji di ya me. Yin ha zai di ya me shi. Jai yin dali man bi ba. Tong tong kwa ba shi. Tse u tong tong kwa ba no. Sing ya me. Di uwa li ya me shi. Di ye ni ya ba. Di ye ni ya ba shi. Ba phi de ao ma. Kei ma jai bu la shi. Dali u ma jai yin. Nau kem yu bia bi. Tami li lo ba. O ga ni li o. Andi li ni ya. Ya wui ni. Ni long li bi. Cho su ya de no. Tse te bi. Muda asin, awak muda deh, baca asin ni mian ibu. Jadi mah, kali ya meh, tung, napa tung, napa tung mah, kali lama mah, masih napa tung, cakap dia sudah lima belas jaya no, napa tung mah sih, long lili, long cici ane tili, apa bang lepas apa, mah bau, mah kisah lagi mah bau sih, kali ni mah belas bau sih, tung tung kue ba, tung dia juga ngaya siapa deh no. Oh, salong ni leh sini deh. Lain yang terus sebuah ni lah, hee. Kalau pi dah lo, hee. Kena mah, lo. Kena mana ramai tidur, cuma aku dah. Aku dah berdiri deh. Mah, macam tu, aku pi ni deh. Nak tak kau pi dah ni deh? Kau nak kau pi dah ni ya? Wah, balik lihat orang siapa? Siapa cerita long tua jor? Ya, macam dah ni. Napa tu? Sabar engkau mabau sih, mabau mai. Mereka tu, no, nak jauh tu yang bime. Ya, di mana mana longji long di li jali ya. Napa tu li, no? Napa tu? Di mana? Napa tu li? Jali ya, napa li? Napa li li? Najali, napa li? Ini jali tercepat yang tinggi. Ani tu jali tu salut bila. Ini dia wali itu adalah pun nak. Ya wali pihak siapa ni? Ini tahun ni, ngah ubiam, no? Jadi mana? Awak yang lewat ubiam bila? Jauh lah, aluah. Ini, ke belum lewat ni, jauh ni luah. Nak kerja bim? Tapi sana bim lah, buat seng bim lah. Di seng ni bim lah. Eh, hok deh, hok deh. Ada lebih lagi, tapi cuma. Yo lor mah, ada ni be. Mana macam bula, malu ye. Agak je ni deh, baru log jam. Malu apa malai ni macam mana lai? Mana tu awak malu lah deh. Asyik belak deh, asyik di time belak tu. Jadi mah. Naik makan mulu, ini adalah perlu lusam loh. Momo si tong ni, kenali mana mi tu alu? Tong apa dali lah? Oh dali, udah ada tong ni, no? Udah ada dali, mama momo si tong, mana mau? Lain kau mana deh? Ii, lain kau yang bapak lu mama jalan, macam jual dulu lah. Mama momo si udah dali bila deh, no? Agak suhi di mana sih? Eh, dah lihat nampak di lubjor apa ni? Wanili, dah lihat, panjang ni, sing jali bodoh, jauh sing, dah lihat anak ni, cium anak ni, cium anak ni, ya, cuma dah lihat nampak ngah lubjor apa ni? Dah lihat, mana udah lihat nampak tu? Lain di bawah sih, mana weh, masih macam jitu bawah sih, ya dah lihat mana? Di sing ni apa meh, jai, si lisan ngah si bawah, si lisan ni ngah, no? Jisai kah ngah si dia mana? Mana ngah si dia buli dia mana? Kecang, dah lima lalu ya, balik. Di mana? Pihu ni alung lalu ya, mah. Mana aku cakap? Ani buat mah alung. Jadi pihu buat mah, ane alung. Kau ni yang mana? Kau ni yang ni.
ขนมยังลีบาชินจ้าลีอ่ะจ้าดีลูกมีบาดาหนีจ้าลีอ่ะบีบีอ่ะเส้นมาบีจ้าละอันนี้เนาะฮอบานอ๋อแล้วเส้นบีบีโอชินันนี่เดียกว่าสิเลบิงกูอันนี้ลีบีอ่ะบาลาบ้ามาเลยเลบิงกูอันนี้ลีบีฮารุโอ้โหกะอะไรเนี่ยมาเมียเนี่ยยินนันดาเลยอะไรยินใส่ลีซันเนี่ยชอบจีนุลีอ่ะต้องน้องชอบเราเนี่ยไงอ่ะไทยวันไม่ไอ้ตัวยังไม่ชิลไหมเนาะแต่ไอ้หนีลีบีอ่ะไงนะจ้าเลยบอแกอยู่แม่เดรีแม่ลุยาบาริชินยาดาลียาบาเมนอชูนาลงลีไรอ่ะเชนี่มาเก้ายาดิมายาตอนนี้ยาดาพี่อาลุมียาลูกอันนั้นลียาเมนออันนั้นจ้าลียาดาลีดาลีพี่อาบีเมดาลียินลีจะเนี่ยเช้าต้องจะเช้าไงยาเนี่ยเอาไปยังหรอมาล่ะเนี่ยเอายังเนี่ยเอาไปเนาะน่าเทไปสิเดี๋ยวต้องจะเช่าไงอ่ะอัตตาเย็นกองเนี่ยไปซีกองซาลีเนาะแกดีมาปะต้องจะเช่าไงอ่ะยินลีจะเนี่ยเช่าจะอินทารีแมนุยาไปเนาะก็ไปได้เลยจะใช้ยังสิล่ะยินใส่ลีจะลีจะเนี่ยยากเลยมามากี่ทีจะย่าไหมเนาะตัวว่าเนาะมามาแบบนี้ไม่ยินนันไม่ยินนันได้ยูไหมได้ได้เลยจะเทไปเลยแต่ไม่ยินนันได้ได้ย่าไหมต้องจะเช่าไงต้องจะเช่าไงอ่ะเส้นเนี่ยมาบีเทไปเลยเดไล่ไปเลยเชื่อไหมก่อนเส้นมาบีเทไปเลยไปเลยตุ๊ดตัวเอาล่ะมันตุ๊ดตัวไปดูเลยจะเชื่อจีเลยมาไปรู้มาบีเทได้จะเชื่อเราเปล่าไหมมาก่อนเส้นมาบีเทไปเลยเดหลุมาบิแท้ไปเลยจ้ะเลยจะเช็ดจีบไปไหมเนาะแกอยู่มาสุดยอดไปเนาะนับได้ยาวๆไหมเนาะว่าย้ายอีนันดาวไปทำอะไรสิได้เลยต้องจะเช่าง่ายอ่ะแล้วเจนนั่นนับได้ยาวๆไหมทุกอย่างนี่แต่ดิฉันก็ไปเช็คอะไรเนาะนี่เลยมาสร้างง่ายยันนั่นนะสร้างจังหวะแกไปรู้เรื่องมาเลยไปรู้เรื่องจำมาเลยไปรู้เรื่องจำเลยยังว่าอะไรดีวะอาลามุชิดผมมาพูดอันนี้ดิก็ไปได้เลยพี่อาไปบ้านเลยยืนลิ้นเลยลิ้นเนี่ยเออตั้มีไอ้ไปได้อาศัยนั่นชีดีเลยลิ้นอันนี้เลยมาห้องมาตั้มีเดี๋ยวห้องมาอาศัยนี่ไปได้ก็ถูกยามเนาะตาลีพี่อาไปไหมตาลีอาบ้านใส่เลยสักคนนะนับสักคนกูอันนี้สั่นแล้วล่ะตัวเนาะนับสักคนสมัยใจไม่เหม็นตาลีอาเปล่าเลยลูกลิ้นเท้าเนี่ยกูเท้ามาตาลีอาเขาบอกลิ้นเท้าเนี่ยชิดเท้ามายืนใส่ลิ้นใจไหมไปจูเลยไปจูดีแล้วงั้นมาท้าจับไปโอ้ดาลี่ยินใส่ลิ้นนี่ยาบ้าไหมอปุ้งยาเราเซียวแทบไปเลยป่ะเด็ดเฮ้าล่ะยาเราเซียวแทบไม่ไปแล้วบอกมามาเอ้บอลลูดีบอลลูดีพี่ก่อนโอ้ไปลับยาอะไรมันล่ะดาลี่ยังงาดาวเนี่ยมามาหนูมาพี่ออมอยู่ด้วยมางาดาวเนี่ยเนาะดาลี่ยังงาดาวงาดาวสุดคู่ยินซีงาดาวสุดคู่ไม่ยาเราไม่ยาเราเนาะแกอยู่ไอ้ดาลี่ยินใส่ลิ้นนี่ตั้มมาดาลี่ยาบ้าไหมเนาะไอ้ดอนขนาดนี้นับแบบการสักคนชีเด็ดนับแบบไซส์ส่งชีเด็ดฮะเนาะถ้าก็โอ้อะไรท่อแบบสิงดีอ่ะบีดาลีเนาะนั่นยังไงจะมาดาลีวุ้บยังไงตัวเบสิบาร์เลยถ้ายินลีสันเนี่ยบ้านเนาะดาลีวุ้บยังไงไหมงาเท้ามาเนาะดาลีอ่ะเอามาเลยเท่าบาร์ไทยวันไม่บ้างท่อแบบสิงดีบ้างให้ยังลีบ้างไหมเนาะยินลีสันเนี่ยไหมดาลีอ่ะงาเท้าดาลีก็เดินต้องนั่งจอดแต่เนี่ยดิเนาะแต่ดาลี่วุ้บยาบีไหมดาลี่อะไปดาลี่ป่าชินเกี่ยดาลี่รู้จริงนะสุดดาลี่แม่ไปดูใหญ่เนาะยินลิซันเนี่ยป่ะน่าฮันนี่เดอโอ้อะไรซีบิก้าจะกำมาพี่อันรู้ว่าปูไล่บีลาชินนะประตูไก่เล่มดีตั้มยุจะเช็ดจีบีไหมน้องมาแกเยอะมากดาลีดาลีอ่ะบีดาลีป่ะสิแป้งกระซ้องแป้งอย่างนี้เนาะกระซ้องแป้งอย่างนี้ดาลีอ่ะงาตองโอ้ดิมาท้อบะเซ็งนี่เลยยาวมั้ยเนาะดิมาท้อบะเซ็งนี่อ่ะดิมาป่ะสิเยยยินไส้โลจินะไส้กูจะป่ะไส้ส่งชื่อป่ะมั้ยเนาะดาลีอ่ะเยอะดิมาเซ็งนี่มาท้อบะเซ็งนี่อ่ะแกดาลีอยู่มาสุดดาลีสกาเปลี่ยนไปป่าวเนาะแป้งขยันกระซ้องแป้งอย่างนี้ดิอย่างนี้อ่ะมั้ยเนาะน่ามาละ
chắc cái này yến sài đi anh nói gì chắc cái yến sài lấy ra chảo đây đi lô chín cho thêm bát xíu rồi con nào tôi yêu của lại vì nó à tôi lô chín biểu bên xin ông liệt tung nóng chảo chảo này ngay à cái gì mà sửa đại lý à ngã đau mà xin đại lý ngã đau mà Taiwan cũng quan nát chặt đi bạn nó chạy mà bị lùi nó giờ tôi mới đại lý lại biến chết rồi mà bùa đi u rồi mà gì, bùa bên mẹ rồi, bà lo phiền mà bùa đi đâu, mà này à bé chụp đi đâu à, mà này à bé bùa rồi, để lì đi à đó, bà lo phiền tụi chàng cái đó, bà lo phiền chàng đó là, chỉ cả con là này, này đi, đông đông sáu sáu này ngay à, bây giờ qua đi, chỉ cả con là này, này đi, bây giờ đi này, mà này, bà bán là sao mà bà không xin, mà bà không để lì. Mau bau tu mili, kau nak hua liu berjora. Kau mana le mude, hoji diji ne. Kau amaru ye, amaru ye, amaru bahari yang biar mana le, cuma, cuma bahari yang biar mana mesti dah usir tuan. Ya, cuci long tau em, ya biar mau bau mak, mau bau no, cuci long tau mau bau sih. Kaya mana? Tiada kaya mana, hua bahari yang nak amaru. Cái gì mà xa lý? Xa lý dạy mẹ. Thế nông lý là tông tông quê bà. Tông tông quê, tông đẹp gì, tông tông lý đông này ngài à bà. À tui ai gì à thao ngài à, xa mẹ nó. Bế mạng ní nếp dù xa đà lý đẹp chú lý à bế mạng đúng. Ê, ngài này nó, thao biểu nào. Thái yên xa gà hoa bây giờ mẹ nó, lý dân nị. Yên xa lý dân nị lý dạy bây giờ mẹ đà lý à. Đà lý à, lô chân lô chân đà lý à, tông sư thao ngài à. Sắc sư ngài à. Yến sai lý gì vậy ạ? Lý gì? Xin lý gì bà? Đà lý ạ? Tao xin thằng này ngay à bà? Xin lý gì? Sắc xin ngay à? Tôi lấy cái đồng đi, đi làm gì? Bị cái gì mất bà? Nãy nói đấy, uý u đấy. Sắc đồ lý đi bà là đi bà lên. Wan saya tu mana mama buat dah. Shuli lese cakap macam ni. Dahli ya, ngasai dia macam no, yang ngasai dia macam dahli ya. Senang dia tung tang gua ba, tung dia pun tung tang dia orang ngaya ba. Kita dahli cai macam beri dia no, cuma kita mau dahli cai yang macam beri. Ya dahli dia tercari si ba lah. Mana biar biar, dah lini nampak ti, wuyu, mama nunu tu ayam, wuyu, dah lini dia tercari siapa para, no, tercari siapa para, loji biar biar dah lini, nampak ti lo biar biar, no, dah lini nampak ti, masih no, terjauh siapa ayam, dah lini nampak ti, dah lini nampak ni, yo para, no, dah lini nampak ni, dah lini nampak do, nampak do, nampak li, dan nampak li apa, no, nampak ngah. Nampak cak, cek kali di, ah cek kali di, nampak cak no, nampak kon no, kali nampak si, oh mabau si, yo kali nampak ku bano, cai kali dia tiak si bayam si, tiak si bayam no kali dia, kuku tera dia nyai jam no, nampak ni. Nampak ni ke dalih no? Mama dalih no nampak ni ke? Ya tapi yuk cik, cik babi lagi. Nampak ni, nampak sih dia tinggi hingga. Ya nampak sih dalih, tiap bayar mana? Kian di kuli, tinggi hingga kan nampak sih. Mama yuyuan nampak di, yuyuan nampak di, yuyu. Mama, mama no? Kau nali, sih kau deh, sih tu, kong cak dalih cak. Tali ya cak no, tinggi hingga kan cak, yuk. Si ya cak awal, ah tinggi hingga. Kian di kui ni apa? Kian di kui ni dah ni tinggi hingga kan. Taiwan ni no, Taiwan ni. Tiga kong awi, tiga masih dong, tiga masih dong no. Dah ni apa dong pihak awi, ni apa dong? Li, ni apa dong? Ni apa dong? Tali ni apa li? Tinggi hingga kan ni teri, ni apa ngah? Nampak ngah, masih dong, no? Nampak ngah, dah lihat jeikli,
နံပါတ်ဘယ်လောက်ဖြစ်သွားမှမသိတော့ဘူးเนาะဂျိတ်ကလေး6ပဲပြောလိုက်တော့မယ်ပြောဒါလေးခွန်းဒါလေးကအယောင်ဇန်းလေးကာကီအောင်လေးအယောင်ဇန်းလေး3 3ကဒါလေးဒါလေးက4ဒါလေးက4တစ်ထည့်ကြီးရပါတယ်ဒါလေးတွေက4 5 5ရမယ်5ဒါလေးယူမယ်ဆိုပြောပြီးဂျိတ်ကလေးလို့ပြောပြီးရဒီမှာဒါလေးရမယ်ကာကီရောင်လေးဒါလေးကကာကီဒါလေးကကာကီရောင်လေးကာကီရောင်ရဲ့ခရင်ရောင်ရဲ့ဆက်ထားတာပဲသူကဒါလေးကနော်ကြိုင်ပြောပြီးနော်တစ်ထည့်ကြီးပဲရမှာဒါလေး6ကအကြိတ်လားပြောအကြိတ်ဆိုပေးလိုက်ဘယ်ဟာပြန်ပေးရမှာအဲ့ဆိုခရမ်းတီးကိုရဲ့အကြိတ်ရဲ့ပေါ့အဲ့ဆိုပေးအစိမ့်ပြန်ပြီးပြောမှလည်းမသိလို့နော်3ကလည်းမရှိတော့အကြိတ်ဆိုအဲ့ဒါပြန်တက်ပြီးကြောက်ဒါလေးကတော့မနဲ့အယောင်ပြောပြလိုက်တခွားလို့အဲတခွားလေးနံပါတ်တွေမသိတော့ဒိန်းလုံးလေး3000ခွဲဒါအစိမ့်ဒါကာကီယောင်3000ခွဲကြောက်ဒါလေးကနိုစိမ့်3000ခွဲ3ထည့်ပြင်3000 4500 500ရှော့ပေးတယ်နော်အတွဲစီ6000ရှော့ပေးတယ်ကဲကြိုင်ဒီမှာဒါလေးရနော်ကြိုင်ဒါလေးမှတ်ပေးပါဒါလေးတခွားနော်ချိတ်ပြီးသမီးရချိတ်ပြီးတော့ညောင်းတယ်ကဲအခုကျမဝတ်ထားတယ်ဒါလေးကြည့်ပြီးမတ်မတက်လို့တဲ့အေးကာကီနောက်ဆုံးအဟာလေးပေးလိုက်ဝင်းခိုင်ကာကီရရနော်တဲ့ဒီနေ့အပေါ်ထက်တွေအများကြီးပါမယ်နော်ယောက်ျားလေးရောမိန်းကလေးရောဝတ်လို့ရတဲ့အပေါ်ထက်တွေနော်ကဲသမီးနောက်တစ်မျိုးထုတ်ပေးအောင်ကဲခဏလေးစိမ့်လေးဝတ်လိုက်အောင်ဟုတ်လားငါလူတွေလည်းဒီနေ့အလိုင်းအောင်ပြီးရင်ဂုတ်တိုင်းပြန်ရောင်းပေးဦးမယ်နော်ခရမ်းကွေးမှန်ထားတဲ့40ဆိုးငယ်ရရလားခရမ်းကွေးလေးကိုနောက်ထွက်လာမလားငါ့မထွက်ဘူးခရမ်းကွေးကမထွက်ဘူးအသက်ဆိုးငယ်မန်လည်းမတက်ဘူးတဲ့အခုမှပဲမြင်ရတယ်တစ်စီကတစ်ထည့်စီပဲပါလို့နော်တဲ့လေးရော့ဒီမှာထားရမယ်စိတ်ထိုင်ဝင်နေနော်ရင်90ရမယ်နော်ရဲ့ရော့ဒီမှာဒါလေးရရင်90ဒီရမယ်။အော်တထည့်စီဖြုတ်ပေးထားလိုက်ဟင်။ငါသမီးတွေ။မဖြုတ်ပေးထားအောင်။အဲပေးလိုက်တော့အစင်အစ်စ်တွေတထည့်စီပေးလိုက်တော့။ခရမ်းခွေးမရှိတော့လို့နော်။အသက်ဆုံးငယ်ကြီးလည်းပြောင်းနေနော်။အသမီးအဲ့ဒါတွေထုတ်ပြီးသား။မထုတ်နဲ့။မထုတ်နဲ့။အနက်ပေး။မအနက်။ဒါလေးတွေမကြိုက်ဘူးလား။ဒါလေးတွေမကြိုက်ဘူးလား။ရဒီမှာဒါလေးရော။ချက်သစ်စင်လေး။မကြမ်းချစ်စရာလေးချက်သစ်စင်မျိုးလေးတစ်တစ်လေးချက်သစ်တော့မဟုတ်ဘူးသူကဗာလေးတွေလည်းမသိဘူးဗာလေးတွေလည်းဘေးကရောင်ဆုံးနဲ့တီရှပ်ဘေးကရောင်ဆုံးနဲ့ပြပေးပါဘာမှလဲဘာမှလဲတီရှပ်ဘေးကရောင်ဆုံးဩဒီအင်ကြီးဒီကောင်ဟုတ်လားရောင်ဆုံးလေးသမီးအဲ့အစင်လေးကိုပြပေးလိုက်ပါသမီးပြရမှာဒါလေးရမယ်ရှင်နင်းညိုအစင်နှုတ်ကလေးအစင်နှုတ်ကလေးရလေးရအောင်မအနက်လေးအနက်ဝေဒီမှာဒီစင်လေးမဒီစင်လေးဒီစင်လေးလဲနင်းနေပဲပါတယ်နော်ရင်းဆိုင်တိုင်းပြီလားရင်းဆိုင်တိုင်းပြီလားဒါလေးကကြိုက်လားလို့အေးလို့ဈေးတယ်လေဘာဒီရောင်းရောင်းမှမသိတော့ဈေးတယ်ကြောင်ကြောင်သွားပြီကဲကဲပေးပန်းစီလေးပေးပါအောင်ပန်းစီလေးမဟုတ်ဘူးပန်းစီဟောရှိတယ်သမီးဒီမှာရှိတယ်ယင်46အဲ့ဒါလေးကအဲ့ဒါလေးရှုနှလုံးရလိုက်လားမဆိုးမရလိုက်ဘူးရှုနှလုံးပေးလိုက်မယ်နော်ဒါလေးကယင်46ဈေးနှုန်းလေးက3000တိသူကအမြင်လိုင်းနေခရီးရသေးလားခရီးရသေးလားတဲ့ရတယ်အလုံးလေးနေမှာပေါ့ခရီးရအလုံးလေးနေမှာဒါလေးကပန်းစီလေးခဏလေးပြန်ပြပေးမယ်နော်ပြန်ပြပေးမယ်နော်ခရင်ကဘယ်ဟာပြောမှမသိဘူးဒါလေးကပန်းရောင်လေးပြရမှာဒါလေးရမယ်ခရင်ကဒါလေးလားမန့်နေမတက်လို့သစင်ရေးဒါလေးလားခရင်အလုံးလေးဒါလေးလားဒါလေးလားရှင်ဒါလေးကခရင်ဒါလေးကပန်းဒါလေးကပန်းလေးပန်းစီရောင်လေးပန်းအရင်လေးနော်ပန်းစီရောင်ပန်းရင်လေးဒါလေးကခရင်ရောင်လေး
Ani lonely, Dalia. Dalia, Nin, you lonely. Hecarion, you're a lamb, you know? Let me see, me, I live. Matti Moyame, you may lonely, Dali. A long mob there, a long mob by you. Body, she do. Finally, hundred yara, you, the Masua. Masua behale. Not like that, man. Masua behale, no, my lonely mob behale. Masua behale, lonely la. Not like that, man. Abi bao, mamma, we. Celia, don't know where they live. Don't they be and don't know, lead on Hyaba. Get Jan, Dali, mammy, huh? Creamy. Get Dali. Korean woman and they're lonely. A lonely, a jee, like these, or like a jee, and about these, or like a daddy, Jan Yamen, no? There are Korean Yamashi, you're just doing Yamashi. Jan, mammy, well, no? Korean just do it. Okay, you must have been bouncy. Who knew you live around? Who knew you, Sandy? Sandy, go on, my beat out. Who knew you, Sandy? Sandy, me, I really. She was my. Let me. Oh, I let you there. Why let me you are the Korean Bomari? Nino lonely. You be dala. She was Mali. A bow, girl. I don't know. How the dear Ramish. Cast a dally giant, let you my giant lady. Hey, look here, darling. I'm out there. Cream, eh? It's all ugly. I'm not cream. Yeah, my darling, I'm. Nino, ugly. What ugly? No, what ugly? Don't let me in. I shall be there. No? Now, darling, oh. And yang lily. Darling, like, and yang lily. Ma. Yeah, darling, Jane, let me be well. Dali, I don't need a quackly ribbon, no? Little quackly. Dali. Giant Dali yam, no? A quackly yam, man. Not what she did to me. Not a miaiba, that says in your room. I'm just eating my piano, you know, a bony jarama. Dali, don't. Oh, never mind, she went. She did what? She did what? Okay, you might daily be up bouncing, Dima, and never mind, she won't yam, no? Hey, Yerima. Never mind. Nancy won a yam. No, Baja. Baja, mamma, the yalidy, yalidy, so no? Oh, side gila yal, swallow yal. A sin. Madale yam. Never mind. Ban. No. Never mind, ban yam, eh? Never mind, cream yam, eh? Get Jane, Dali, mammy, no? Never mind, cream, never mind, ban. Jai Dali Manu Yabarishi. And Nibu Yamwe, your Naboma, and Naboma, Korean Bunjime, and Naboma, and Niboma, Korean Bunjime, no, Dali. You look boingly yamashi. Hey, but if you dally, ma'am, Mahogo. Yeah. Mahogo. Hello, Pietua. Hello, Pietua, eh? Yeah. And the lady Nalimoya, you know, Dali Wibia. Don't know what I'm going. I inside below the shin. I say, yeah, my. I say, my god, I'm so tangy. So I be bow. Net, man, net. Net. You chow the yard. You chow the yard. Cream, yeah, and then you made a cream like Yadishi, and then Lujan like Yadishi, and then go cream, go check out you, Luyadi, no? Ah, Cindy, hella, Catariala, Cataria, Mamma, me and I, okay, she, me, Marie. Can you, my daddy, Daddy, they don't really tone down, Gueba, no? Tone down, Gue. My aim is Yamino. Tong ma sui, she bi ta lu jisu di ma de, ma ma yi. Ke,
ถ้าเรื่องนี้ไม่ใจบุกเลยไม่ใจมันเนี่ยนักเตะมิวยังไม่รู้ไหมเนาะมาดูนักเตะมิวนักเตะมิวยังว่าอะไรจะมาดีบ่งอยู่บุรุษลงจ้ะอืมบ่งอยู่ฮะซิมอเดนุเลยมีอ่ะแต่มีไอ้นาลีมาไปทลายไอ้บาจาดูอบงไล่ทับไปอันนี้เลยอ่ะดับอยู่ว่าเลยไหมอยู่ว่าเลยไหมมันเป็นแนวตัวมีไอ้อะไรไอ้มาได้คุยเพื่อไปดูไอ้นาลีมาบ่งไม่ได้อันนี้เลยเนาะจะมาดีไม่ยังหนอไหมเนาะบาจาเลยบาจาบาจาบาจาแกจะไปยังลียังไปดูไหมเนาะแกจะยังเลยดาลีที่มันรู้ยาบาดเลยเดี๋ยวต้องมีดาลีที่เปลี่ยนใช่ไรดูใช่มาไปใช่มาแล้วใช่มาแล้วนี่ใช่ดาลูไรดูใช่ดาลูไรดูมาพ่อป้าอุตวาไรดูแกไอ้ดูว้าวกงตายนี่จะเปลี่ยนยังไงอันนี้ดิกงตายนี่เอายาวตัวอีละไม่เลยเราละไม่เลยเราละพี่อะไรลิกงตายจะเปลี่ยนยังมาลูกอันนี้ดิไรอันลูกมันมาเก่าเว้ยเนี่ยมาเว้ยเนี่ยมาเขามีกว่าจะมาเปล่ามามาชีดาวันเสร็จชีดาวันเสร็จก็ที่นี่ยาวไม่ใช่มามาเปล่าใช่ไหมมาเปล่าได้หูชีดาวันเสร็จแล้วมาเปล่าได้หูใช่จะขนาดไหนบ้างเชียร์นะรึแกอยากได้ดิต้องต้องทำเนี่ยง่ายอ่ะยี่มาเอามาเอาเด็กดูแลอะไรผิดตัวยาลีอ่ะสต้องง่ายอ่ะยินใส่ง่ายแต่ที่ตัวเดียวโอ้ชิ้นเลเซอร์ชาวที่วุ่นเลยนะเลเซอร์เลเซอร์ชาวที่วุ่นเลยยาดิมันยาลีอ่ะอัตตาอย่างยาลีเล่นไหลวุ่นเล่นไหลเนาะกูได้กูได้แกจะยาลีแม่ไปดูยาบาลีชิ้นอัตตาอย่างดีอย่างไหมโอ้ท่าเด็กชิวกันมาปีอาลีอย่างไหมเนปยาลีอย่างจะมาเนปยาตะตองตองนองเนี่ยง่ายอ่ะยิน46ดิวุ่นเลยอ่ะมั้ยเนาะ46วุ่นปุ๊อเซมบีได้ရှင်46ซื้อเนาะซ้วยอ่ะมั้ยเนาะถ้าทีเชิร์ตซ้วยเลยอ่ะดิทีมาดาลีอ่ะมั้ยရှင်หวาลีแค่หวาลีดาลีอ่ะดาลีอ่ะนับอ่ะอซินลีเนาะดาลีอ่ะฉิมหมองยูหยองลีปั้นสีอิ่งฉิมหมองยูหยองลีปั้นแค่ยันลีดาลีอ่ะอนับพอมาดิโลหนิ้นสีปวนลีดาบาจามาเลยป่าดิเนาะค้าเจ๋ปล่อยไปดิตะมี้ดิค้าเจ๋เด้ดิค้าเจ๋46อ่ะดิค้าเจ๋มาจิ46တော့မကောက်ค่าเจียดิมาลิจมายินตรงเส้นเนช่าค่าเจียดิที่ชั่วซัวตายไปแล้วจมจ่ายดาลิแม่มาเนาะตะตองตรงนองเนี่ยง่ายนับอย่าตินซาตินซาเนี่ยนับอย่าดิมาดิมาโอ้นอกจะเทรางอจังแกบางาตะมี้เดียวแค่อย่าลิจังดิตรงมาตินซายะมั้ยเมลียินยะมั้ยนับอย่าลิตื่นสายเมลียินเนี่ยยะเลยเอ้ยဟုတ်တယ်အဲ့လိုတော့ထက်လိုက်ကဲယူမဆိုမှတ်ပါအောင်ရှင်납ပြလေးရအောင်မယ်ရှင်46ရမယ်ခါပြတော့44ရမယ်ခါ44အဲ့ဒါစွဲတာလားဟုတ်တယ်ခါ44ရဲ့ဒီမှာအဝါလေးရမယ်ဒီမှာ납ပြအကြားလေးရမယ်ဒါလေးဆိုတယောက်ပဲရတာမှာနော်တထဲပဲကြံနေဒီကဒီမှာချင်မောင်ရိုးရောင်လေးယင်44ဝင်ရန်အစဉ်ပြတယ်ခင်သုံးလုံးခင်သုံးလုံးရမယ်납ပြလူသစ်တွေလိမ့်စာဖုန်းနံပါတ်တစ်ခါတော့ပေးပါဆီယံငွေ1000လွှဲပါနော်လူသစ်တွေကမာခင်လေးဝင်ယင်44ကောင်းကောင်းဝင်လို့ရတာမှာစွဲဝင်46တိရမယ်နော်မဝွေရဲမဝွေနဲ့နော်မဝွေရဲမဝွေနဲ့ဒီဂျိုင်းပြတာတွေပါတချို့ကမဝွေရဲဥဆိုမယူနဲ့နော်ကဲဒီမှာနက်ပြရရမယ်အဝါလေးရအောင်မရှင်အဝါလေးနော်ဘိုးဆန်ဆန်လေးဒါလေးကဗရန်းဆန်ဆန်လေးဗရန်းမှာထွက်တဲ့အစင်လေးတွေဒီမှာနက်ပြအတုံးချစ်ကလေးရမယ်ရှင်ပန်းခရမ်းလေးရမယ်ရှင်အနက်လေးရမယ်နက်ပွင့်လေးပွင့်နှုတ်လေးနော်ပြဒီမှာဒါလေးရမယ်ရှင်အသေးလေးငှက်ခါးပြလေးနက်ပြပန်းစီရလားတွေရတယ်မတင်တာနက်နက်ပြလေးရမယ်ပန်းစီတယ်ဒီမှာဒါလေးသမီးဒါလေးတင်စာရမယ်နော်နွင်းနွေးဖြိုးကြော်တဲ့ချက်မောင်ရိုးရအောင်နဲ့ရမယ်နော်နင်းနေရနက်ပြပွင့်ရရင်ယူမယ်တဲ့
你那边不？压的呢？咱那没修嘛？咱那是的，没养啊啦，养不养不啦？比完就把嘛，我话的，阿蹦来蹦来的，边边撇多路，撇啦，你什么撇路呢？阿蹦你面的路，咱那来修的，咱那，我咱们咱那还得毛不啦？完事的了哦，咱那哦。 咱那后不晓得，就做一点的，带劲，行啊噻。嗯，下午么累了，阿六撇多啊。见那了见的，蛮美的。今日大理路真的是比较平喏，蛮没得不了，弟弟们做，哎，阿公接了咋的？蛮阿六撇撇呢，蛮那嘞蛮养得是真那呗，蛮里面面的养，干呀那撇不？对吧？咋？养么喏？ 今天别碰了羊嘛，行，罗姐，别碰没。当东东的俺也来吧，喏，十东俺也来行。在那多菜也没那么多，谁谁来吃啊？要谁来的？大理阿大理，当东东的俺也吧。都要做，吃毛有羊。那都要做羊。这大理也没在乎啦，大理在乎，哎，阿大羊的。 在不啦？后台要不来把江里来了，马克没有问题，后台你养哪里嘛？江里这里阿公比阿伯台哩，阿公江里的是，电来嘛？怎么的？如果是的啦，嗯，歪你来歪，嗯。 说的啦，好的，别给说的，俺就是没说耶，别给说的哩。这哪里是零啊呀？零里头找的呀没？当零的零啊呀？不一样的，开不一样的，开不一样的吧？送爱海吗？送爱海吗？是开不一样的呀没？当零的零啊呀？台湾，我话吧嘞，哎呦的，喏，哪里在买的？ 开边呀没？牛里呀没？牛里呀没？当里当的矮呀？要什么？当这边，这当的里当子，当这边当里当子，估计得养猪，养蛇养鸡的，啊，主要是这当的东的。喏，今个我们包，这个红果呀，这红果呀，这牛呀，这个开边。 娃娃去的，娃娃妈的，哎，你妈爸的，哎，你妈妈哦，哎，娃娃是我们弟，俺在巴龙呢，爸爸来耶，俺有买弟弟妹妹，俺有买俺有，谁来的？就买龙里亚他爹妈啦的弟弟母，弟弟母亚他啦，妈的妈咪。 妈看看，把这半瓶那那里杯吧，里吧有没新的？半把这半瓶那那里杯下来，阿拉半瓶嘛么？咖喱啦，慢慢嘛，咖喱啦，咖喱啦，路，阿你里面那得一年喏，这一把怎么也新米吧？怎么的嘞喏？妈看东东咖喱啦，咖喱啦，咖喱啦新。 好点是不要被弄，好点是好点，不要被阿拉妈妈贴被的嘛，贴被掉喏。呀，该的嘛，家里也开不下来呀，没事，家里也阿大样的吧，阿大样的，好点，阿拉里贴被的，怎么？妈，怎么有些嘛？啊，怎么来？要大白油么来？要大白油贴，要不要？啊，谁的工具家没弄？弟弟们做，狗蛋大爷来的，爷来的，爷来的，这里。 七分高温晒机器啦，我话的，反正嘛，别是嘞。七分到后哩，八家哩，台湾别是高温大些的。下面也标那客人养啦，卖龙的哈。好点客人养，给弟弟摸皮皮啦，哦，你客人养龙标那都，要啦，要啦，爱龙。嗯，要啦，爱龙的。做哪个嘞？弟弟摸么不要的，为啥么呢？ 为啥么呢？客人龙，真高温，真气高温，没办法的，喏，妈妈，妈答应也没事。
开点呀没？慢慢的养的呀没？咱慢慢的养的，十零二呀，多那呀没？